ဒီနေ့2028ခုဖေဖော်ဝါရီလ23ရက်ဖြစ်ပါတယ်ဒါတတိယမြောက်နေ့ဖြစ်နေဇလတ်တော်နေပြီးတော့တရားသမားကိုဖြန့်ချိပေးနေတာဖြစ်ပါတယ်ဒါကျုပ်တို့ရဲ့အရိယဓမ္မသမဂ္ဂရဲ့ပုစုတွေတတ်ထောင်ကြဖို့အပိုင်ဆိုင်ရာအတွက်သူလည်းပြောကျင်တာလေးတစ်ခုရှိပြီးခလာဒီတရားဝဲလေးကိုအစောတလင်မဲ့ကျင်းပလိုက်တာဖြစ်ပါတယ်အဲဒီတရားလေးကိုအထူးပြောကျင်တာတစ်ခုကဘာလဲလို့ဆိုရင်ဒါတရားဆိုတာတဘာဝမဟုတ်ဘူးလို့ဆိုရဟာဘူးအဓိကပြောကျင်တော့ပါပဲတဘာဝဆိုတာဟာသူ့ဘာသာသူဖြစ်ပြနေတယ်ဖြစ်ရပြရတယ်ပါဥမာတို့ပဲမနေ့ကလည်းပြောခဲ့ပါပြီဒီနေ့ကလည်းပြောခဲ့ပါပြီဒီမာဝတိလအပိုင်းဆိုင်ရာရဲ့ချိုးပေါက်ကြတယ်ကျူးလွန်ကြတယ်ဆိုတာအဲ့ဒါတဘာဝတွေပဲအဲ့ဒါလိုပဲတဘာဝတွေဆိုတော့အဲ့ဒီတဘာဝတွေကိုဒါလူများတဲ့တတ်ကြတယ်လို့လူများဥစ္စာခိုးကြတယ်လို့ဆိုတာတွေကိုမလုတ်ကြဘူးပြောရတယ်လို့ဆိုတာဘာနဲ့ပြောမှာတော့သူ့လုတ်เสียရှိလို့မို့လုတ်နေကြတာသဘာဝမလုတ်ကြတဲ့လူပြောရတာဘာနဲ့ပြောရမှာလို့ဆိုအကြောင်းပြောက်နေတာမနေ့တော့ကပြောခဲ့ပါတယ်ဘယ်လိုပြောခဲ့သလဲလို့ဆိုတော့ဒါလူတွေရဲ့အချုပ်အခြာအာဏာကိုရထားတဲ့သူတွေကနေပြီးတော့ဒီလူအချုပ်အခြာလို့ပြောရတဲ့လူအဖွဲ့အစည်းရဲ့စည်းကမ်းကလနာကိုထိကျောက်ပေးတဲ့အဖွဲ့အစည်းကိုအထားတယ်။အဲ့ဒီအဖွဲ့ကနေပြီးတော့နှိတ်ကွတယ်။တကယ်လို့များဒီလူအချုပ်အခြာဖြစ်တဲ့ဒီခုနတဘာဝမဟုတ်တဲ့လူအဖွဲ့အစည်းကြေပြတ်သွားမှုကာကွယ်တဲ့အနေအထားမျိုးနဲ့ထိကျောက်ထားတဲ့ဒီတရားကိုချိုးပေါက်ကြတဲ့သူဆိုလို့ရှိရင်ဟုတ်ပြောဒါနှိတ်ကွကြတယ်နှိတ်ကွပေမဲ့လည်းမနေ့ကပြောခဲ့တယ်မရဘူးလူတွေကဒီလိုမျိုးမနိုင်ပါဘူးပြောမစင်တော့လူတွေကြီးမှာဖြစ်နေတယ်ဖြစ်ရတာလူတွေကတစုံတစ်ခုကိုလှုပ်ဆောင်ပြီးဆိုရင်လှုပ်ဆောင်ပြီးရင်သူတို့ကိုယ်ထဲမှာလှုပ်ဆောင်တဲ့မျိုးစေ့တစ်ခုပိစားတခုတို့ဒီမှာဂိမ်းပြီးကြနေပါလေလို့ဒါကိုပြောရတယ်။အဲ့လိုဆိုတော့အဲ့ဒီဗီဇရှိနေရင်ဒီဗီဇကိုအပင်ပေါက်ရတော့အောင်အခြေအနေတရားရကျုံးလာပြီလို့ဆိုလို့ရှိရင်အဲ့ဒီဗီဇအပင်ပေါက်လာပါပဲ။အဲ့ဒီအပင်ပေါက်တာကိုမပေါက်အောင်ဒီခုနအုပ်ချုပ်ရေးသမားတွေကတော့ဒါကိုမရပါဘူး။ပင်ပေါက်တာကိုပေါက်ဒါလို့မရတာတည်းမကပဲ။ဒီပေါက်လာတဲ့အပင်ကလည်းပဲနောက်ထပ်အဲ့ဒီဗီဇနဲ့တူတဲ့ဗီဇကိုဖြစ်စေတဲ့အတီးမျိုးသီးပါပါပဲ။အဲ့ဒီအတီးလည်းမတီးအောင်မတတ်နိုင်ပါဘူး။အဲမတတ်နိုင်တဲ့အခါကျတော့လည်းပဲအဲ့ဒီအတီးတွေကနေပြီးတော့နောက်ထပ်အဲ့ဒီဗီဇတွေပြန်ပြန်ကျွေးပြဆက်ကြပါမယ်။ဒီလိုပြောမှဆိုရင်တော့လူမာဒီလူအခွဲစည်းကိုကြေကွဲစေနိုင်တဲ့အကျင့်သိက္ခာတွေကိုလူဗီဇာထဲမှာရောက်ပြီးနေတာဆိုတော့အဲ့ဒါကိုမဖြစ်ပွားစေခြင်းဘူးဆိုပြီးတကလားနှိတ်ကွရင်လည်းပဲနှိတ်ကွတော့ပဲရပါပါပဲအဲမတိအောင်လုပ်ကြအောင်ပါပဲနှိတ်ကွတယ်ဆိုရင်နှိတ်ကွမခံရအောင်နှိတ်ကွတဲ့လူတွေမတိအောင်တို့လုပ်ကြပါအဲ့ဒါလိုဖြစ်တဲ့အတွက်ဒီအချုပ်ချာအာဏာကိုအနှင်းခံထားတဲ့သူတွေကနေပြီးတော့ဒီအချုပ်ချာအာဏာကိုလွန်ကျူးကြတဲ့သူတွေကိုအဲဘယ်တော့ပဲနှိတ်ကွပြီမလို့အောင်မြင်ပါဘူးလို့ဒီလိုပြောရပါမယ်။အောင်မြင်ပေမဲ့မနှိတ်ကွဖဲနဲ့ဒီတိုင်းတိုင်းလွတ်ထားတာမျိုးတော့မတော့ကြမ်းတော့ဘူးဗောလေ။အဲအဲ့လိုနဲ့ပဲအဲဒီလိုနဲ့တော့ဒီအချုပ်ချာအာဏာမမြဲနိုင်ဘူးဆိုပြီးကလာအချုပ်ချာအာဏာမြဲအောင်ပဲကြံရပြန်ပါလေအဲ့ဒါကြံတာတော့ပါလေလို့ရှင်တော့နောက်ဘဝပါပဲဟုတ်ပါဟို
ရှေးဘွေတနေဖြစ်တဲ့လူရင်ချင်းမှုရဲ့အစာပိုင်းလောက်စီဒုက္ခတွေကအီချင်းနိုင်ငံမှာတော့ဘဝပန်းပြီးထားတာကိုကျွတ်တို့ဖတ်ခဲ့ရတယ်လို့ဆိုတဲ့အကြောင်းမနေ့ကပဲပြောခဲ့ပါတယ်။အဲသူတို့တော့ဘဝပန်းပြီးတယ်။နောက်ဘဝပန်းပြီးတော့ကြောက်စရာကောင်းတော့အောင်ဒါမြေကြီးရဲ့အောက်ထက်မှာစားစရာလည်းမရှိတောက်စရာလည်းမရှိဘာမှမြင်ရတယ်ဆိုတာလည်းမရှိတဲ့အဆင်ဆိုတာလည်းမရှိပဲနဲ့အဲ့ဒါလိုနေနေရတဲ့အဖြစ်မျိုးဒါသူတို့ဖန်တီးလိုက်ပါတယ်ဖန်တီးပြီးလူတွေကိုအဲ့ဒီစီကိုရောက်မယ်လူတွေဟာမဟုတ်ကဟုတ်ကအလုပ်တွေကိုလုပ်ပြီးသွားပြီးဆိုရင်တော့အဲ့ဒီစီရောက်မယ်လို့ဆိုတဲ့အကြောင်းကိုဒါသူတို့ပြောပြကြပါတယ်ဒါဘာဖြစ်လို့ပြောပြတာလဲလို့ဆိုရင်တော့ဘဝဘာဖြစ်လို့ဖန်တီးရတာလဲလို့ဆိုလို့ရှိရင်လူတွေကလူအချုပ်ချာကိုဖောက်ဖျက်ကြတာပါလူရဲ့ထင်းလို့မနိုင်ပါလို့မလို့လူရဲ့အချုပ်ချာအာဏာနဲ့ထင်းလို့မနိုင်တဲ့အတွက်အဲဒါလိုလုပ်တာပါအဲ့တော့ဒီနောက်ဘဝလို့ဆိုတဲ့အရာကအဲဒါလောက်တင်ရမနေပဲနဲ့ဒီထက်ဒီဘက်ခေတ်ထဲကိုရောက်လာတဲ့အခါကျတော့ဆန်းဆန်းပြားပြားကိုပဲဒီနောက်ဘဝအဖြစ်ကလေးတွေကိုဘာသာတိုင်းဘာသာတိုင်းကနေပြီးတော့ဗန္ဒီလာကြပါအဘဘာသာတိုင်းဘာသာတိုင်းဆိုတာကျွတ်တို့သိသဖြင့်ပဲပြောမှာပေါ့အကုန်လုံးရတော့ကျွတ်တို့ပဲသိမှာလဲပေါ့ဟိန္ဒူဘာသာဟိန္ဒူဘာသာလည်းပဲနောက်ဘဝကိုကြောက်လောက်အောင်နဲ့မမောလောက်အောင်ဖန်တီးချက်တွေကိုတို့ဖန်တီးပြပါတယ်အဲဒီနောက်ကဟိဘရူးဘာသာနေလွန်ခဲ့တဲ့3000လောက်ကပေါ်ခဲ့တဲ့ဟိဘရူးဘာသာဟိန္ဒူဘာသာကတော့နေ5000လောက်ကပေါ်ခဲ့တယ်လို့ပြောတယ်အဲသူကလည်းပဲကြောက်လောက်အောင်ရောမဲ့မောလောက်အောင်ရောပြောပါတယ်ကြောက်လောက်အောင်ဆိုတာကတော့မင်းတို့ကိုတကယ်လို့များမဟုတ်ကဟုတ်ကလုတ်တယ်လို့ဆိုရင်ကတော့အဲ့ဒီလူအချုပ်ချာတွေကိုဖျက်ဆီးတဲ့အနေအထားမျိုးမင်းတို့ဖြစ်လုံးလို့ရှိရင်ကတော့နောက်ဘဝကျရင်လုံးဝမင်းတို့ပျောက်သွားစရာအဲ့ဒီလိုမျိုးလို့ကြောက်စရာပြောပါတယ်မဲ့မောစရာဖြစ်နေတာလည်းပဲတကယ်မဲ့မောလောက်ပြောပါတယ်အဲဘယ်လိုမှမောစရာပြောလို့ဆိုငါနေနေတဲ့ကောင်းကင်ဘုံကိုမင်းတို့ခေါ်သွားမယ်အဲ့ဒီကောင်းကင်ဘုံမှာဘာမှပူစရာမရှိတော့ဘူးဖျားကနာတာဆိုတာမျိုးလည်းမရှိတော့ဘူးအိုရာသေးတာဆိုတာလည်းမရှိတော့ဘူးစားစရာတောက်စရာဆိုတာလည်းပူစရာမရှိတော့ဘူးအလို့လျောက်ကိုပဲစားစရာတောက်စရာတွေကလာနေတယ်လို့ဆိုတာမျိုးလို့တဲ့အဲပြောကြပါလားအဲ့တော့ပြောလို့ဆိုရင်တော့ဒီနောင်ဘဝလို့ဆိုတဲ့အရာဟာအဲ့ဒီတော့စပါတယ်လို့ကျွတ်တို့အခုလက်ငယ်နောက်ဘဝကိုခံယူနေကြတဲ့သူတွေအနေနဲ့မသိနိုင်ကြပါဘူး။အဲ့ဒီလိုသမိုင်းကိုလိုက်လိုက်ရင်တော့နောက်ဘဝဆိုတဲ့ရာဟာဘယ်ကနေစပေါ်လာတယ်ဆိုတာထိတောင်စဉ်းမြစ်ပါတော့ကျွတ်တို့သိလို့ရပါတယ်ပေါ့။အဲဘယ်လိုအနေစပေါ်လာလဲဆိုစောဝဲမောကပြောတဲ့အတိုင်းပဲလူအချုပ်ချာပေါ်လာတယ်။ပထမဆုံးလူရည်ကြီးမှုစတာလူအချုပ်ချာပေါ်လာပြီးတဲ့နောက်ပိုင်းကျတော့အဲ့ဒီအချုပ်ချာကိုထိကြောင်းတဲ့အချုပ်ချာအာနာပိုင်တိုင်းတူဆိုတာရှိလာတယ်။အဲ့ဒီသူကနေပြီးတော့လူအဖွဲ့စီမပြည့်စည်ရလေအောင်ဆိုပြီးတော့လူအချုပ်ချာကိုထိမှတယ်။ထိလို့မနိုင်ရနေပြီးတော့နောက်ဘဝဆိုတာကိုဖန်တီးကြပါတယ်။ဒါလေးကိုဘုရားတို့အသေးသေးနှလုံးထဲအထိတတ်တတ်မှတ်မှတ်ဆွဲမြဲတော့သိစေချင်ပါရဲ့ဗျာ။ဒါပြောမစင်တော့အထောက်မဲ့အထားမဲ့ပြောတာမဟုတ်ပါဘူးအထောက်ထားတွေနဲ့ပြောတာဖြစ်ပါတယ်အဲဒီလိုကနေနောက်ကြတော့ဟိန္ဒူဘာသာပေါ်လာတယ်ဟုတ်တော့ပေါ့အဲနည်းနည်းရေးရေးကလေးတော့ဝါပေါ်ထားရင်ခရေးရေးကနေပြီးတော့တိတဲ့ကိုပြူပြူပြဲပြဲထင်ရှားလာတဲ့အနေအထားကြီးနောက်ဘွားတွေကတိကြလဲလုကြတာပေါ့အဲဒီလိုမျိုးလို့နောက်ဘွားတွေကိုခတိလာကြတာတွေဘာသာတရားတွေဖြစ်လာအဲ့လိုဘာသာတရားတွေဖန်တီးလာကြတာရဲ့အောက်မှာနေရတဲ့သူတွေကြတော့လူအချုပ်ချာဆိုတာပျောက်ကျော်သွားတယ်လူအချုပ်ချာလို့မသိတော့ပဲနဲ့အဲ့ဒီဘာသာတရားကဒါဖန်တီးတဲ့အရာလို့ဆိုတာမျိုးအထိပဲကျွတ်တို့သိနေကြပါတော့ခဲ့ဒီတရားဆိုတာကိုယ်တိုင်ကိုယ်ကဘာသာတရားအနေချမှတ်ပေးခဲ့တဲ့ဘာသာတရားခေါင်းဆောင်ကနေချမှတ်ပေးခဲ့တဲ့တရားလို့သူသိနေပါတယ်အဲ့ဒါတော့လေဒါပြောမစင်တော့မားတာပေါ့ဒါလိုပြောရမှာပေါ့နော်ဘာဖြစ်လို့လဲလို့ဆိုလို့ရှိရင်ဒါတကယ်ပင်မလာခဲ့တာကလူအဖွဲ့စည်းရတရားလာခဲ့တယ်ဒီအဖွဲ့စည်းကိုမပြည့်စည်ရလေအောင်ဆိုရင်ဒီအဖွဲ့စည်းကိုအ
ချုပ်ချာထားပြီးပါတော့မယ်ဆိုပြီးလူတွေစဉ်းစားကြတယ်အဲ့လိုမျိုးလို့အချုပ်ချာကိုနိုင်အောင်အတွက်အချုပ်ချာအာဏာကိုတူဥဥကိုအပ်ပြီးကြလားဒီအချုပ်ချာအာဏာကိုဒါထိတ်ကြောင်းခိုင်းပါတယ်အဲ့ဒါမရတဲ့အခါမှာဘာသာတရားတွေပေါ်လာပါတယ်လို့ပြောပါတယ်ဗျာဒါအဲ့တော့အဲ့ဒါလည်းပဲရှေးခါကလို့ဆိုတော့အပတ်တည်တင်ဂိတာတွေနဲ့တွားရင်းလာရင်အပိုက်ဆိုင်ရာတွေကလည်းပဲဘယ်ကူတဲ့အနေအထားမျိုးလို့မဟုတ်တော့အခုအနေကနေပြန်စဉ်းစားမယ်ဆိုရင်လုံးဝပေါင်ကျနေတဲ့အနေအထားမျိုးကြီးပါပဲကိုမျက်စိတစ်စုံလောက်ပဲများတော့သူတို့မြင်ကြလေပါလားတိရဲ့ဘုံမုံမို့ဆိုရင်လည်းပဲကိုမျက်ကြီးတစ်စုံလေးပဲမြင်မလားပေါ့ကိုမျက်ကြီးဆိုတာလည်းပဲမော်တိုက်ကြီးလေးတိုက်ရှိနေတာအခုခေတ်သိရတာပဲတိုက်ကြီးတစ်တိုက်ဆုံးသွားရင်မြေဆုံးသွားမှာပေါ့เออไอ้หลุมยีซ้องตาสร้าดาอสงอสุนซ้องပြောလိုက်တာပါအလွန်ဆုံးပြောလိုက်တာပါတကယ်မြေဆုံးအောင်ထောင်လူတွေတိနိုင်မယ်အနေထားမရှိပါဘာလို့လဲဆိုတော့ခြေမရှိဘူးမြေဆုံးသွားနိုင်တဲ့ခြေတော့မရှိဘူးလို့ဘယ်လိုပြောမှာပါเนาะခုခေတ်နဲ့ဆိုရင်ကတော့နားတောင်မလဲချင်စရာကြီးပေါ့ခုခေတ်ကတော့တကဘာလုံးကိုပဲဘယ်နှပတ်ပတ်မလဲလို့ဆိုတဲ့အနေထားမျိုးအထိရောက်ကြပါတယ်အဲ့တော့အဲ့ဒီတော့အဲ့ဒီတုန်းကအနေထားမျိုးကဘလို့မှမသိနိုင်တဲ့အနေထားဆိုတော့အဲ့လိုပဲလူအချုပ်ချာဆိုတာဘယ်လိုပေါ်လာတယ်ဆိုတာမသိနိုင်တန်ရပါဘူးအဲ့ဒီလူအချုပ်ချာကိုဘယ်လိုထိန်းရတယ်အဲ့ဒီထိန်းတာမနိုင်ရနေပြီးတော့ဘာသာတရားတွေဘယ်လိုပေါ်လာတယ်လို့ဆိုတာဟာသိနိုင်ဖို့ဆိုတာဘယ်လိုမှမဖြစ်နိုင်ပါဘူးလို့သူတို့ပြောရတော့အခုကျိုးတို့တွေကတော့ကိုယ်ခေါင်းကြီးကလည်းကောင်းလုံးလို့မဟုတ်ပါဘူးကိုယ်အသိဉာဏ်တွေလည်းထက်လွန်းလို့မဟုတ်ပါဘူးကျိုးတို့လည်းပဲတာမန်လူပါပဲကြာဒါပေမဲ့ကျွတ်တို့လူသားမန်လူတွေကတယောက်ဆက်လက်သဘောမျိုးလို့တယ်သူတို့သိတဲ့အပိုင်ဆိုင်ရာသူတို့သိတဲ့အပိုင်ဆိုင်ရာတွေကိုရေးချချွတ်ကြတာတွေကစာပေါ်စာမျက်နှာပေါ်မှာတို့ဒီမျက်နှာပေါ်မှာတို့ရောက်လာတဲ့ခါကျတော့ဟောကျွတ်တို့တွေကလောကကြီးကိုသိလို့ရလာပြီဒီလိုပြောကြတယ်အဲ့တော့ဒီနေ့ကတော့အလုံးစုံစကားမျိုးလူလူတောင်ပြောပါတယ်ဘယ်လိုပြောသလဲလို့ဆိုတော့လူဆိုတာကျွတ်တော့ဘယ်တော့မှစားခဲ့တယ်လို့မသိနိုင်ဘူးလို့ဒါအလွယ်တကူပြောရတာနေပြီးတော့ဟာမဟုတ်ဘူးလို့ဆိုတာနေတတနှစ်တန်းလောက်ပဲရှိသေးတယ်။ဟောကျွတ်တော့ပြောပြီ။ဒါအထောက်မဲ့ထားမဲ့ပြောတာမဟုတ်ဘူး။အထောက်ထားရှိရှိပြောတာ။စကားဆိုတာဟာဟိုတက်သေးလို့ဆိုတော့တကယ်အထောက်ထားမဲ့တကူရှိရပါတယ်။ပြောတဲ့စကားရဲ့စကားနဲ့ပါ။အဲ့လိုမျိုးလို့စကားရဲ့စကားနဲ့ပါတက်တယ်ဆိုပြီးတော့ပြစီရဘာမှမရှိဘဲနဲ့ပြောတဲ့စကားဟာစကားမဟုတ်တဲ့စကားပါဗျာဒါလည်းပဲပြီးခဲ့တော့ကလည်းပြောခဲ့ပါပြီအဲခုနကပြောစကားကိုပြန်ဆက်ပါမယ်ဘာသာတရားတွေပေါ်လာတာဖြင့်အဲ့ဒီဤ၎င်းပါပဲဆိုပြီးတော့နောက်ဗုဒ္ဓရဲ့ဘာသာတရားပေါ်လာလေးကိုပြောရမယ်ဗုဒ္ဓရဲ့ဘာသာတရားလည်းပဲလောကကြီးရဲ့အချုပ်ချာကိုသိလို့တော့မဟုတ်တော့ပါဘူးသူ့လက်အောက်မှာရှိနေတဲ့လူတွေရဲ့အဖမာလူမှုအချုပ်ချာတွေကိုကျူးလွန်နေကြတာတွေကိုမငိမ့်သက်နိုင်ရာကနေပြီးတော့ဒါလူတွေလောက်ကြတာပဲဘာဖြစ်လို့လူတွေကနေပြီးတော့ဒီစနစ်ကိုမဖြောက်နိုင်အောင်လဲဆိုတဲ့သဘောမျိုးနဲ့ဒါသူဗုဒ္ဓရှင်များဖြစ်မဲ့သူကလည်းပဲတောထွက်ပြီးဒီကလာအဲ့ဒီတရားကိုရှာတယ်လူအချုပ်ချာကိုလူတွေပိုင်နိုင်သွားမယ်တရားကိုရှာတယ်။မဲအောင်စောင့်ထိန်သွားမယ်တရား။စောပိုင်းမှာပြောတဲ့အတိုင်းပဲဗျ။လူအချုပ်ချာတာလည်းပဲဘူးကမနိုင်ဘူး။ဘာဖြစ်လို့မနိုင်တာရောလို့ဆိုရင်မတိနိုးနာနဲ့တယောက်ကစားတရားဆိုတဲ့ဟာမျိုးလိုပဲအပားတွေကလည်းပဲလုံးကြတာ။အချုပ်ချာကိုကျူးလွန်ကြတာပေါ့။အချုပ်ချာကိုဖောက်ဖျက်ကြတာပေါ့။အဲတစ်ခါတော့ဖောက်ဖျက်လိုက်ရင်အဲ့ဒီသူဒီမှာအချုပ်ချာမျိုးစေးရတယ်ဝင်သွားပြီ။ဒီအချုပ်ချာမျိုးစေ့လေးဝင်သွားပြီဆိုရင်နောက်ထပ်အချုပ်ချာကိုဖျက်ဆီးမဲ့အပင်တွေပေါက်တော့ပါပဲ။အဲ့ဒီအပင်တွေပေါက်ရင်လည်းအချုပ်ချာအသီးတွေကိုတီးတော့ပါပဲဗျာ။တီးပြီဆိုရင်ဒီအချုပ်ချာမျိုးစေ့ကလည်းသူ့ရင်ထဲမှာပြန်ပြန်ပြီးတော့ပဲကျဲချပါပဲ။ဒါလို့ဆိုတော့သူ့စီမှာဒီလိုအချုပ်ချာဖျက်ဆီးမဲ့ဒီမျိုးစေ့နဲ့အပင်နဲ့အသီးတွေဝိစားနေအောင်ဖြစ်ပြီလို့ဆိုရင်တော့ဒါကပေါင်းပင်လို့ပဲပေါင်းပင်ဆိုတာဟာစိုက်ပင်မဟုတ်ပေမဲ့သူ့ဘာသာသူ့ဘွားနေတာ
ไอ้တော့လူတယောက်ကလူတယောက်လည်းပဲဘွားနေဘွားနေဘွားနေလဲဆိုတော့ဘယ်နိုင်တော့မနိုင်ပါဘူးဒုတိယရင်နာတာပဲရှိပါပဲဒါနဲ့ခုတ်တက်ရင်လည်းသေးတာပဲရှိပါပဲတကယ်ကတော့ဒီချုပ်ချာကိုဖျက်ဆီးတာတော့နိုင်အောင်မထိနိုင်ဘူးလို့သူတို့ပြောအောင်ပေါ့ခုခေတ်မှာနံပါတ်ဖုန်းဆွဲတဲ့သူတွေကိုနံပါတ်ဖုန်းကနေပြီးတော့ဒါပြီးတော့တော့ဆိုဖြစ်မတတ်နိုင်ဘူးပေါ့နော်ဘာဖြစ်လို့လဲဆိုရင်နံပါတ်4ကိုရှူတော့နံပါတ်4ကောင်းတယ်နံပါတ်4နဲ့ညိတ်နံပါတ်4နဲ့ညိတ်တော့နံပါတ်4ဆွဲတယ်နံပါတ်4မျိုးစီဗီဇဖြစ်တယ်ပေါ့ဗျာနံပါတ်4ဗီဇတည်ပြီဆိုရင်တော့နံပါတ်4ပဲရှူခြင်းနေတော့မယ်လို့ဆိုတော့စိတ်တရားတလန်းလန်းနဲ့ထားတယ်အပင်နေပေါက်ပါအဲတလန်းလန်းနဲ့ထားနေပြီဆိုရင်တော့လေစိတ်ပဲဗျာမရရအောင်ရှာမှာပေါ့ဟောဒီကြတဲ့နံပါတ်4ကထားရှူရဖြစ်ရောအဲ့လိုနဲ့နံပါတ်ဘုဒ္ဓဘာဝကိုနိုင်အောင်ကိုမနိုင်ဘူးမနိုင်နေနိုင်ဘူးလို့ပြောရမှလို့ရှိတာပေါ့နော်အဲ့တော့ဘာလို့အောင်လို့ဆိုရင်နံပါတ်ဘုကိုဖြစ်စေတဲ့အပင်နေကိုပဲအကုန်ရှောက်ပြီးတော့ဖြဲဆိုတာမျိုးလုပ်တယ်ဒီအပင်နေပစိုက်ကြပါပဲဒီအသီးကနေပြီးတော့ဒီအစည်းတွေမထွက်ကြပါပဲဒီအစည်းတွေမထွက်လို့ဒီနံပါတ်ဘုဖြောင်းနေမချက်ကြပါပဲလို့ဆိုတာမျိုးပဲအဲရှူကျင်တဲ့လူဖြဲမရှူရဘူးလို့ဆိုတာတော့ဖြဲဒီတဲ့လို့မတိုင်ဘူးဆိုတဲ့ဟာမျိုးလို့ပါပဲဗျ။အဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဗုဒ္ဓဘုရားလည်းအဲ့လိုပဲသူလည်းတလောကလုံးကြီးသိတာတော့မဟုတ်နိုင်ဘူး။ဘာလို့သူခေတ်ကဘာမှရှိတာမဟုတ်တာဆိုတော့လည်းပဲဒီလောကဆိုတဲ့အရာကိုစကားအရာတော့သိမှာပေါ့။ဘာလို့သူမျက်စိနဲ့မြင်နိုင်တယ်မြတ်သူနားနဲ့ကြားနိုင်တယ်မြတ်သူစိတ်ပတော်နဲ့တွေးနိုင်တယ်မြတ်ကိုတော့လောကလို့သူသိမှာပေါ့။ဒါပေမဲ့တကယ်လောကလို့ဆိုတဲ့လူအစာဖြစ်လာတဲ့အပိုင်းရဲ့လူရင်ကျေးမှုစလာတဲ့အပိုင်းရဲ့အဲဒီလူရင်ကျေးမှုမှာစီကံကလနာတွေထားလာတဲ့အပိုင်းရဲ့အဲဒီစီကံကလနာတွေကိုထိန်းចောင်းကြတဲ့အပိုင်းရဲ့အချုပ်ချာအာနာနဲ့အချုပ်ချာအချုပ်ချာနဲ့အချုပ်ချာအာနာအနိခာတဲ့သူတွေအကြောင်းပါဗျာဒါတွေတော့သူပဲသိနိုင်ပါမလဲဘယ်လိုပြောရပါပါဗျာဘာဖြစ်လို့ဆိုရင်တော့ဒုက္ခေတုံးကအပြောမဲ့စေတော့ဘုရားကျွတ်တို့ရဲ့ဘုရားဆိုတဲ့ခါကျဟာတို့ဘုရားလောက်ဉာဏ်ကြီးရှင်တာဉာဏ်ကြီးရှင်ဖြစ်တာမရှိဘူးတို့ဘုရားတော့အကုန်သိတယ်ဆိုတာမျိုးနဲ့လှုပ်လိုက်ရင်တော့လေလှုပ်ပေါ့အဲ့ဒါတော့တတ်တယ်လို့သူတို့ပြောကြတယ်ဒါတော့ပဲလိုမှမဖြစ်နိုင်ပါဘူးလို့သူတို့ပြောရတယ်အတိညာအတိညာဆိုတာကအလကားရတာမဟုတ်ဘူးအတိညာဆိုတာလုံရင်းနဲ့မှရတာကျွတ်တို့ဘုရားကိုယ်တိုင်တော့မှဝိဇ္ဇာဆိုပြီးတော့အတိညာရှိသူလို့အဓိပ္ပာယ်ရပါတယ်ဘုရားအရဟံဆိုတဲ့ယဟန်ဖြစ်တယ်။တမတာဗုဒ္ဓလို့ဆိုတဲ့တမတရားကိုကိုယ်တိုင်သိသူဖြစ်တယ်။ဝိဇ္ဇာသရဏတာပနာလို့ဆိုတဲ့ဝိဇ္ဇာဖြစ်တယ်လို့ဆိုတာမျိုးလို့ကျုပ်တို့ပြောကြပါတယ်။အဲ့ဒီဝိဇ္ဇာတော့ဘာတော့ဘာဝိဇ္ဇာတော့လို့မေးရင်သရဏတာပနာဝိဇ္ဇာဆိုလိုတာအကျင့်ဝိဇ္ဇာလို့ပြောရမှာပေါ့နော်။ကျင့်ပါသူဝိဇ္ဇာဖြစ်တာပါ။ဆိုတော့ဝိဇ္ဇာဆိုတာအဋ္ဌညာပါပဲဗျာ။အဲ့ဒီအဋ္ဌညာကအလကားရလာတာမဟုတ်ဘူးအကျင့်ကနေပြီးတော့ရလာတာလို့သူတို့ပြောတာပေါ့လုံရာနေမှရလာတာပေါ့ဘယ်အားဖြင့်ဖြစ်မလုပ်ခဲနဲ့ကတော့ရလာတာမဟုတ်ပါဘူးအဲဒီလိုမျိုးလို့ဆိုတော့ကျုပ်တို့ဘုရားလက်ထက်ကသူ့လုံးနိုင်တာနည်းနည်းပဲပေါ့ဘာဖြစ်လို့ဆိုဘာဖြစ်လို့လဲလို့ဆိုလို့ရှိရဲ့ဘသူသူတေသနာလုံးနိုင်လို့လဲဘသူတဲ့သူတေသနာလုံးနိုင်လောက်အချက်လက်တွေရလို့လဲဘေဇာဥတီဘေဥတီဖတ်လို့လဲလို့သူတို့ပြောရမှာပေါ့နော်အဲ့တော့လောကရဲ့အစကိုသိဖို့ပေါ့ဗျာဘယ်ဖြစ်နိုင်မှာတုန်းဒါပေမဲ့လို့လည်းပဲသူသိနိုင်တယ်မြမြင်နိုင်တယ်မြတွေးနိုင်တယ်မြအပိုင်းဆိုင်ရာရဲ့လူတွေကိုတော့သူလောကလို့ပြီးမှာပေါ့ဒီလောကကြီးမှာဘသူတွေကနေပြီးတော့ဒီအချုပ်ချာတွေကိုပြီးညက်ခဲ့တယ်လဲဒါမသိဘူးဖြစ်ပါပေါ့ဒီအချုပ်ချာအာဓာတွေကိုဘသူကနေပေးခဲ့တယ်လဲမတည်ဘူးဖြစ်ပါပေါ့အဲမတည်ဘူးဖြစ်ပေမဲ့လည်းသူကအချုပ်ချကိုအုပ်ချုပ်ရတဲ့အာနာယရတဲ့ဒေတာတစ်ခုရဲ့ဒစိတစ်ပိုင်းကို तू ပိုက်ဆိုးနေတာဆိုတော့အဲ့ဒီဒေတာအတွင်းထဲမှာရှိနေတဲ့အချုပ်ချကျူးလွန်ကြတဲ့သူတွေကို तू စီရင်ရမယ်ပေါ့ထိတ်ကြောင်းရမယ်ဘာလို့လဲဆိုတော့ तू ကအရှင်မင်းကို16နှစ်သားကလေးကရသောတရာဆိုတဲ့အမျိုးသမီးနဲ့အိမ်ထောင်ကျတယ်ပေါ့ तू ဒါအရှင်မင်းဖြစ်တာအရှင်မင်းဖြစ်တယ်ဆိုတာလည်းအဲ့ဒီလိုမရဘူးလို့ဆိုတာကြိုပဲပဲအကြိမ်ကြိမ်ပြောမိပါတယ်အရှင်မင်းဆိုတာတရားစီရတယ်ဒီတိုင်းပြည်ထဲမှာရှိတယ်တရားထုံးတွေကို
အဆုံးသတ်နီးပါးပေါ့ဗျာစီရတယ်သူ့အောက်ကသူ့အောက်ကစီရင်ပြီးလို့မပြတ်တဲ့ဟာတွေသူစီရမယ်နောက်ဆုံးပြကြရင်တော့ရှင်ဘီရင်လက်ထက်ရောက်ပါပေါ့နော်သူကိုယ်တိုင်လည်းရှင်ဘီရင်ကိုစားပါပဲအဲ့လိုဆိုတော့နောက်ဆုံးပြနီးပါးတရားစီရင်ရတဲ့သူပေါ့အဲ့လိုတရားစီရင်ရတဲ့အခါမှာညာရှင်ပြီးကြလာတရားစီရင်ရတော့တရားစီရင်တာပြီးပြီးရောဆိုပြီးတော့သူကမဟုတ်ဘူးဒါတရားစီရင်လိုက်တာရဲ့ဒီတရားထုံးပေါ်တဲ့ဒီတရားပေါ်မှာဒီသူတွေဘလောက်မြဲသွားလဲလို့ဆိုတာလည်းပဲစူးစမ်းမိပါပေါ့စဉ်းစားမိပါပေါ့အဲ့ဒီလိုတွေပေါ်မှာပြီးပြီးတကလားကျွတ်တို့ဖျားကိုအိုရာတွေကိုမြင်တယ်နာရာတွေကိုမြင်တယ်သီရာတွေကိုမြင်တယ်အဆက်ရှိပြန်ဒီလိုမျိုးလို့ပြောရတယ်တကယ်တော့အိုရာနာရာသီရာဆိုတာဒီသူတို့ရဲ့ကပိလဝလောကကြီးပေါ့ဗျာအဲ့ဒါကြီးရဲ့အတ္တမဝင်မရှိမသာဖြစ်နေတဲ့ဖြစ်ရမျိုးကိုသေးတာအဲ့ဒါကြီးရဲ့အမတန်ကိုအိုမင်းမစားဖြစ်နေတဲ့အဖြစ်ကိုအိုတာလို့သူတို့ပြောရပါဘူး။ဆိုတော့လူတယောက်ရဲ့အိုတာမဟုတ်ဘူး၊လူတယောက်ရဲ့နာတာမဟုတ်ဘူး၊လူတယောက်ရဲ့သိတာမဟုတ်ဘူး။လောကသူတို့လောကရဲ့ကပိလဝလောကပေါ့ဗျာ။အဲ့ဒါရဲ့အိုရာတာတာသိတာကိုသူသိတာဟာသူတရားရှာခြင်းရဲ့အကြောင်းပေါ့။အဲ့ဒါကိုနမိတ်လို့သူတို့ပြောပါတယ်။အဲ့လိုမျိုးလို့နိမိတ်တာလို့ဆိုရက်နမိတ်နိမိတ်တာဆိုတာအကြောင်းကိုသိပေရပါတယ်။ဘာရဲ့အကြောင်းလုံးလို့မေးရင်သူတရားရှာခြင်းအကြောင်းဟုတ်တယ်အဲ့ဒီလိုနမိတ်တွေကိုမြင်တော့အဲ့ဒီလိုမျိုးအကြောင်းတွေကိုမြင်တော့ तू မပြောဘူး तू လူရဲ့အုတ်ကဖြစ်တဲ့အိရှိဘင်းကြီးလုံနေရမပြောဘူးအဲ့မပြောတဲ့အခါကျတော့ तू ချစ်လာပါကြီးဆိုတဲ့မယားတို့သားတို့ဆိုတာတွေနဲ့ခီးတို့နန်းတို့ဆိုတာတွေကိုတရားပြောနေပါဒါလည်းအသေးပဲရှိပါသလိုမပြောနေတော့ तू အဲ့ဒါတွေကိုကြောက်ခိုက်ပြီးတကလားအာမရနိုင်တဲ့နေရာတွေမှာတော့ငါမလုပ်တယ်ပါတော့အဲ့တော့ဒါမရနိုင်တဲ့နေရာကြောက်ခိုင်းပြီးတကလားရနိုင်တဲ့နေရာရှာမယ်ဆိုပြီးတကလား तू တရားရှာတော့ထွက်တယ်ဗျာတော့ထွက်တယ်ဆိုတာကတော့ तू ထင်တာကတဘာဝတရားတည်းပါတာလိလလိုက်ရတော့တကယ်လူတွေရဲ့ဒီအချုပ်အချာကိုမြင်းမြအောင်စောင့်ထိုင်နိုင်တဲ့အနေထားရှိတဲ့တဘောတရားကိုသူတွေ့လိုက်ပဲလို့သူမျောလင့်တာပေါ့နော်အဲတကယ်ပဲသူဥရဝေလာဘက်ကိုသူတော့ထွက်သွားခဲ့တယ်ဗျာတော့ထွက်သွားခဲ့ပြီးတော့ဟိုရောက်တဲ့ခါကျရှေးခါကကိုယ်တည်းကိုယ်တည်းရှေးရတော့ထွက်ပြီးအဲ့ဒါလိုတရားကျင့်တကြတဲ့သူတွေလည်းရှိကြတာဆိုတော့အဲ့ဒီသူတွေဒီနိခန်နဲ့ဟာနိခန်ကိုယ်ကိုယ်တိုင်ဆောင်ရွက်တဲ့ဟာဆောင်ရွက်လုပ်တာပေါ့နောက်ဆုံးပိတ်တော့ကျွတ်တို့အခုတရားသိနေရတဲ့အနေထားအနေပြန်ပြောရင်တော့ကာဘာနေဘယ်ကနေထွက်လာလဲလို့သူပြောကြတယ်ဆင်းနေတန်နေအနနေရတာ ਈ အတွေ့အထိတွေနဲ့ဝေးဝေးဆာဆာရှိနေတဲ့လူလောကကိုကာမနေဘယ်လို့ခေါ်တာပေါ့နော်မှန်ပါဘာလို့ဆိုတော့အဲ့ဒီအာယုန်ဒါဘာကိုအဆင်းအတန်အနရတာအတွေ့အထိလို့ဆိုရဲအာယုန်ဒါဘာကိုကာမကုန်တရားလို့ဒီလိုမျိုးလို့ပြောပါတယ်ကာမကုန်ဆိုတာကာမအရည်ချင်းရှိတယ်ပေါ့ကာမဆိုတာဘာလို့လို့ဆိုတော့လူချင်းစရာပြောတာလူချင်းစရာအရင်ချင်းရှိတယ်ဆင်းဟာလူချင်းစရာအရင်ချင်းရှိတယ်အတန်နေနဲ့နေရတာတွေအတွေ့အထိတွေအားလည်းလူချင်းစရာအရင်ချင်းရှိတယ်လူချင်းစရာအရင်ချင်းရှိတယ်အဲ့ဒါနဲတဲ့အခါမလူချင်းစရာပြင်းမုန်းစရာအရင်ချင်းရှိတယ်လို့ပြောတော့ပြင်းမုန်းစရာနဲ့လူချင်းစရာနဲ့ဟာအနေနဲ့အများပဲလို့ဆိုတဲ့အခါကျတော့ဒါတခုလေလို့ပြောပါပါဗျာအဲ့ဒီချင်းကဘယ်သူစီမှာရှိတာလဲဆိုရင်ခုနကဆင်းတန်နဲ့ရတာအတွေ့အထိပဲစီမရှိတာလူတွေကျင်လဲနေရတာဒီအစင်းသာနိုင်ရတာအတွေ့အထိတွေနဲ့ပဲကျင်လဲနေရတာဟာဒီနယ်ပယ်မှာနေနေလို့တော့ငါတို့တရားဆိုတာမရနိုင်ဘူးဆိုပြီးကြလာအဲ့ဒါကိုသူကြောက်ခိုက်ထားခဲ့ပြီးကြလာတောထွက်ပါလေအဲ့ဒါလို့တောထွက်သွားပြီးနောက်တော့တောထဲရောက်တဲ့အခါကျတော့အစင်းကိုလည်းအလေးမထားတော့ဘူးအတန်နေနဲ့နေရတာတွေအတွေ့အထိတွေလည်းအလေးမထားတော့ဘူးအဲ့လိုလေးမထားတော့ပဲနဲ့သူကဘာလေးထားတယ်လို့ဆိုရင်အစင်းအတန်နှံ့ရတာအတွေ့အထိတို့ရဲ့မရှိနေတဲ့အရာပေါ့အစင်းအတန်နှံ့ရတာအတွေ့အထိတို့ရဲ့မရှိနေတဲ့အရာဆိုတာရုပ်ကိုရုပ်လို့ကြည့်လိုက်လို့ရှိရဲ့ရုပ်စီမှာမမောစရာမရှိဘူးအဲ့လိုပဲရုပ်ကိုရုပ်လို့ထားလိုက်လို့ရှိရင်မုန်းတီးစရာလည်းမရှိတော့ဘူးအာမေမောစရာလည်းမရှိဘူးမုံတီးစရာလည်းမရှိဘူးဆိုရဲမေမောစရာမုံတီးစရာမရှိတဲ့အတွက်ခုနကပြောခဲ့တဲ့လူအချုပ်ချာနိုင်နေတော့ပါပေါ့
လူတွေဟာလူချုပ်ချကိုဖောက်ပြကြတယ်လို့ဆိုတာမမောစရာကိုမမောရာနေပြီးမထိန်နိုင်ဖြစ်ပြီးလူကုန်ကြရာနေပြီးတော့ချုပ်ချကိုဖျက်ကြတယ်အဲမုံတီးမုံတီးစရာဆိုလဲမုံတီးရာနေပြီးတော့စိတ်မထိန်နိုင်ဖြစ်ပြီးတော့ဒီချုပ်ချကိုဖျက်ကြတယ်ဆိုတော့အဲ့ဒီရုပ်တွေကိုသူရှုရင်းကနေပြီးတော့ဒါတရားရှာတယ်ဒါလည်းပဲသူ့ရဲ့အဲ့လိုနေတော့ပဲအဲ့လိုဖြစ်ပါလို့ဆိုတဲ့အခါကျတော့အာယုံလွှဲပြီးနေတော့ပဲဖြစ်ပါလို့ဆိုတော့လူဆိုတာလဲအာယုံလွှဲနေတယ်ဆိုတာလွှဲနေကြိုက်ပဲသူဖြစ်ပါအာယုံနဲ့ပြန်တဲ့သွားရင်ငကူလိုပဲလောဘဒေါသပြန်ဖြစ်ပါပဲအဲ့လိုဆိုတော့လည်းပဲဒါနဲ့တော့မကြိုက်သေးဘူးဆိုပြီးတော့ရှေ့တစ်ဆင့်တက်ရှေ့တစ်ဆင့်တက်တော့အာယုဘစီကိုရောက်တယ်ဗျာအာယုဘစီကိုရောက်တဲ့အခါကျတော့အာယုဘဘယ်လိုရောက်ကြလဲလို့ဆိုတော့ဘာရောက်ပါ့ကိုမရှိတဲ့နေရာဘာယုံမကူမရှိတဲ့နေရာဆိုတာမရှိအဲဘာယုံမမရှိတဲ့နေရာလို့ပြန်ရှိရှိသေးတော့ရလားလို့ထင်ကျင်စရာရှိတကယ်တော့လေအမှုမဲ့အမှတ်မဲ့ဆိုရင်ယုံမရှိဘဲရှိပါတော့ယုတ်กว่าကြီးလို့တော့မြင်ကျင်စရာပေါ့ဒါပေမဲ့လို့လည်းပဲသူ့အသည့်ကအာကာသလို့ဆိုတဲ့အာယုံကြီးကိုအာယုံပြုတ်ထားရင်လာပြေကိုအာယုံပြုတ်ထားရင်ပေါ့ဗျာလာပြေမှာဆိုရင်တော့မြင်ရစရာလည်းမရှိဘူးကြားစရာလည်းမရှိဘူးအနိုင်ရစရာအတွေ့ရစရာလည်းပဲမရှိဘူးလို့ဆိုတော့ဘာမရှိဘူးတော့ပေါ့အဲအာကာသကိုသူလှုပ်လိုက်တာပါအာကာသတစ်ဆင့်နောက်ဒီတဲ့တက်ပြီးအာကာသနှစ်ဆင့်အာကာသနှစ်ဆင့်ဆိုတော့ဝိညာဏကိုရောက်နောက်ဝိညာဏကနေတစ်ဆင့်တက်လိုက်တဲ့အခါကျတော့အာဂိဉ္စညတစ်ဆင့်အာဂိဉ္စညကနေတစ်ဆင့်တက်လိုက်တဲ့အခါကျတော့နေဝတင်ညာနာတင်ညာဆိုတဲ့တစ်ဆင့်နောက်ဆုံးတစ်ဆင့်အဲ့ဒီအဆင့်ရောက်အောင်အထုတ်အဲ့ဒီအဆင့်ရောက်အောင်လဲတင် जा လိုက်တယ်။အဲတင် जा လို့တက်မြောက်ပြီလို့ဆိုတဲ့အခါကျတော့ဒါပဲလား။ဆရာလုပ်တဲ့သူကိုမေးတဲ့အခါမှာအာပြင်ဒါတော့မဟုတ်ပါဘူးကွာဆိုတဲ့သဘောပြောတယ်သူပြောတယ်။ဒါပေမဲ့လို့လဲ तू ကအဲဘာမှမရှိဘူးလို့ဆိုတာပဲသိတော့တယ်။ဘာမှမရှိဘူးလို့ဆိုတာသိတာကလွယ်ပြီးသိစရာမရှိတော့ဘူးလို့သိတဲ့အတွက်လောကကြီးကခုနပြောသလိုပဲလူရဲ့အချုပ်အခြာလေးကိုထိကြထိလို့နိုင်ပါတယ်လားပေါ့။ဟောသူတွေးပြီလား။ဘာဖြစ်လို့သူတွေးတာကိုကျုပ်တို့ကသိရတယ်လို့ဆိုရင်အခုကျုပ်တို့ကနေပြီးကြည့်လိုက်လို့ရှိရင်ဒါကြည့်လို့သိပါလား။ဆိုလိုတာကတော့ဗုဒ္ဓဘုရားရဲ့ပထမဆုံးတောထွက်လာခြင်းရဲ့အကြောင်းနိမိတ်တာကအကြောင်းကပေါ့ဗျာ။နိဗ္ဗိတဆိုလဲအကြောင်းလဲနိဗ္ဗိတပါပဲ။ဘာဘာစကားနဲ့ပါဠိစကားပဲပါပါတယ်။တရားရှာခြင်းရဲ့အကြောင်းကလူတွေဖောက်တိဖောက်ပြန်တယ်နေကြထိုင်ကြတာလေ။ထိမ့်လို့မနိုင်ထိမ့်လို့မရ။အပြစ်ပေးပြီးထိမ့်လည်းပဲဒီအပြစ်ခံပြီးရင်နောက်ဒီချိန်ကျတော့လည်းပဲဒီအပြစ်စီပြန်ရောက်တာပဲလို့ဆိုတော့ဒါထိမ့်လို့မရ။အဲ့ဒီအကြောင်းဟာလောကကြီးပျက်စီးနေတဲ့အကြောင်းလို့ဆိုတာသူမြင်ပြီးတကလား။ဒီအကြောင်းကိုကြော်လွန်တန်အောင်အတွက်တရားရှာတာဆိုတော့အခုဘာမှမရှိတဲ့နေရာကို तू ဘာမှမရှိတာကိုသိတဲ့အသည့်ကလွဲလို့ဘာမှမသိတော့ဘူးလို့ဆိုတဲ့အသည့်ဖြစ်ပေမဲ့ဒါဘာလို့ပါလို့ပြောမစင်ဒီအာယုဘကိုဝင်ကြည့်ကြမှာအာယုဘဘာမှမဟုတ်ဘူးလို့ဆိုတာလည်းပဲသိပါပါလို့ဘယ်လိုပြောချင်ပါလဲဗျလူတွေကတော့အတော်များများအာယုဘဆိုတာကိုကိုယ်နဲ့ဘာမှမဆိုင်ဘူးလို့ဆိုတာမျိုးလို့ဖြစ်တဲ့အတွက်ဝင်မကြည့်ကြဘူးဗျ။ဝင်မကြည့်ကြဘူးလို့ဆိုတာအာယုဘကိုခက်လဲစားပါတယ်ဗျ။ခုခင်မှာအာယုဘကိုလက်တွေ့လုံရနဲ့လည်းပဲလုတ်ပြီးကလာရောက်ကြတယ်ဗျ။သဘောတရားဖြစ်နေလည်းပဲလုတ်ပြီးရောက်ကြပါတယ်ဗျ။သဘောတရားနဲ့တော့ဘယ်လိုလုတ်တုံးလို့ဆိုတဲ့အခါကျတော့သူပြောတယ်။ဟေးလူဆိုတာတကယ်ရှိတာမဟုတ်ဘူးဟာအတွေ့ရလည်းလူမဟုတ်ဘူး။အတွေ့တွေလည်းပဲဖောက်ကြည့်ပါလား။လူမဟုတ်ဘူးအသားလည်းလူမဟုတ်ဘူးအဲလိုပဲအယိုးကလည်းလူမဟုတ်ဘူးအကျိုးကလည်းလူမဟုတ်ဘူး ਨੇ တစစီတစစီဖြတ်ကြတယ်ဗျဒီအသွေးတွေအသားတွေအကျိုးတွေအယိုးတွေပေါင်းစပ်ပြီးနေနေလို့ဒါပညာကြီးกว่าအဲ့ဒါပဲဒါလူပြောရတာလို့အဲအဲ့လိုမျိုးလို့ပရိယတ်သဘောပေါ့ဗျာတင်ကြားချက်တွေလောက်ကြပါတယ်ဗျာဥပမာကျုပ်တို့24ပစ္စည်းပဋ္ဌာန်းဆိုကြပါလို့ဟေတုပစ္စယောအာရမဏပစ္စယောတဲ့ဆိုရင်အဲ့ဒါတွေကဘာပြောတာလဲဆိုရင်တော့အဲ့ဒီအရာတွေဟာဘယ်လိုဖြစ်လာအောင်ဘသူကနေကျေးဇူးပြုလိုက်လို့လို့ဆိုတဲ့ဟာတွေပြောတာပါပဲခုနကပြောသလိုလူဖြစ်အောင်ဘယ်လိုကျေးဇူးပြုထားတာနော်အသားကကျေးဇူးပြုထားတာနော်
အသွေးရဲ့ကျေးဇူးပြုထားလို့နော်လို့ပြောတာလို့ပဲတကယ်တော့အဲ့ဒီပြောချက်အရဆိုရင်လူမရှိဘူးမဟုတ်လားအမလူမရှိဘူးဆိုရင်ဘာရှိမလဲတဲ့ကတော့ကျုပ်တို့အဝတ်တွေကိုအဝတ်တထည်ကိုအတိုက်ချီပဲနေတိုင်ထားလိုက်တယ်အဖောက်ချီပဲနေကတဝင်းကျော်တဝင်းချတဝင်းကျော်တဝင်းချနဲ့ဖောက်လိုက်တယ်အဲ့တော့ရက်လက်ခတ်နဲ့ခတ်လိုက်တဲ့အခါကျတော့သူကလည်းပိတ်ပိတ်သေးသေးလေးဖြစ်ပြီးတော့အဝတ်ဆိုပြီးတော့ဖြစ်သွားတကယ်တော့အတန်းချီပဲနေဟာလဲပဲအဝတ်မဟုတ်ဘူးအဖောက်ချီပဲနေပါလဲအဝတ်မဟုတ်ဘူးလို့ပြောလိုက်တော့နဲ့အဝတ်မရှိဘူးလို့တိပဲရောက်သွားပြီပေါ့အဖောက်ချီပဲနေအတန်းချီပဲနှစ်မျိုးကလွဲပြီးတော့လဲအဝတ်ဆိုတာမရှိဘူးအဝတ်ဆိုတာမရှိဘူးလို့ဆိုတော့အဖောက်ချီပဲလဲမဟုတ်ဘူးအတန်းချီပဲလဲအဝတ်မဟုတ်ဘူးလို့ဆိုတဲ့အခါကျအဝတ်မရှိဘူးလို့ပြောတာပဲအခုလည်းအဲ့လိုပဲဟိတုပိစယောနဲ့ဟိတုကနေပြီးတော့ဘယ်လိုကျေးဇူးပြုထားတယ်အာရမဏပိစယောနဲ့ဘယ်သဘောတရားကိုကျေးဇူးပြုထားပါတယ်နဲ့သဘောတရားတွေကိုကျွတ်တော့နေပြီးတော့ဘယ်လိုကျေးဇူးပြုထားပါတယ်ဘယ်လိုကျေးဇူးပြုထားပါတယ်နဲ့လို့တော့သူတို့ကသူဟာနဲ့သူတရားဝတိလို့ဆိုတယ်သူဟာသူဖြစ်တဲ့ဖြစ်နိုင်တဲ့အရာမရှိဘူးဟောအဲ့ဒါကိုအနတ္တလို့ပြောပါပေါ့ကိုယ့်ဟာကိုဖြစ်တဲ့အာမဟုတ်တာကိုဒါအနတ္တလို့ပြောတာကိုယ့်အကူဖြစ်နေရမှရှိတာအဲ့လိုကိုယ့်အကူဖြစ်နေရမှရှိတာကိုဒါတရားဝတိမဟုတ်တာလို့ပြောပါပေါ့ခုနကပဋ္ဌာန်းကျမ်းကြီးဆိုရင်သဘောတရားကလေးတရားတည်းတရားတည်းသူ့အတူဖြစ်နေတာဟာမရှိဘူးအဲ့ဒါကိုပြောပြဒါပြောစင်တော့စကားနဲ့အာယူပါပြောတာပါပဲလို့သူပြောပါပေါ့ဗျာကိုကစကားနဲ့အာယူပါပြောတာလဲအာယူပါပြောမှမသိဘူးဗျာတကယ်တော့စကားနဲ့အာယူပါပြောတာကအာယူပါပြောမှမသိတယ်လို့အလုတ်နဲ့အာယူပါလုတာကြတော့ကောလို့မေးတဲ့အခါကျတော့ထိုင်ကြတယ်တရားထိုင်တယ်။အဲထိုင်တယ်ဆိုလို့ရှိရင်ထိုင်ရင်ထိုင်ရင်နဲ့နာနေကိုကြည့်ရင်နာနေမြင်မှာပေါ့နာနေမြင်တော့နာနေရဖြစ်တယ်ပြက်တယ်ဖြစ်တယ်ပြက်တယ်နဲ့သူ့စည်းချက်ဝါချက်ကြကြနဲ့သူကနေပြီးတော့ဖြစ်ပြက်ပြောင်းပေါ့အဲ့ဖြစ်ပြက်နေတာကိုယ့်အတိအနေလိုက်ပြီးလို့ဆိုတဲ့အခါကျတော့အော်တစ်ခုချင်းတစ်ခုချင်းဟာနောက်ဖြစ်တဲ့အရာဟာရှေ့ဖြစ်တဲ့အရာမဟုတ်ဘူးရှေ့ဖြစ်တဲ့အရာလည်းနောက်ဖြစ်တဲ့အရာမဟုတ်ဘူးနဲ့ဒါလို့သိပြီးတော့တကယ်တော့တကူတိုင်းဟာမရှိနေဘူးလို့ဆိုတာသိကြတော့ဒါလည်းအလုတ်နဲ့အာယူပါရောက်တာပဲဟုတ်ပြီအာယူပါတော့ရောက်ကြပြီအာယူပါကိုရောက်တာကိုပဲဗုဒ္ဓဘာသာတရားရောက်တာဆိုပြီးတော့အထင်နဲ့ဆိုရင်တော့လည်းပဲဒါကတော့အမျက်ကြီးပေါ့အမျက်တရားကိုရတယ်လို့ထင်တာပေါ့တကယ်တော့အာယူပါတရားဟာအာယူပါတရားပဲဖြစ်တယ်ဒါဗုဒ္ဓတရားမဟုတ်ဘူးဗုဒ္ဓတရားဆိုတာဟာလူတွေရဲ့လူအချုပ်ချာဆိုပါတော့စကားခံနေပြီနော်လူအချုပ်ချာအကုန်လုံးကိုသိနေတာရဲ့လို့တော့ဗုဒ္ဓလည်းဗုဒ္ဓအလောင်းလျာလည်းဟုတ်ပါပေါ့ပါဘူးလို့ဒါပေမဲ့လို့လည်းပဲသူ့ဒေတာအတွင်းထဲမှာရှိနေတဲ့လူတွေအတွက်သူတို့ဒေတာအချုပ်ချာလောက်ထားတာပေါ့အဲ့ဒီအချုပ်ချာနဲ့သူကထိပို့ရတဲ့အာဒါရထားတဲ့သူဆိုတော့ဒါတွေကိုမထိတ်ကိုတန်ရာနေပြီးတော့အဲထိတ်ကိုလို့ရအောင်တရားရှာပါဦး။ဟောအာယူပါကိုသူခုလက်တွေ့ရောက်ပြီ။ရောက်နေတဲ့ကြာဒါမရနိုင်ဘူး။ဗုဒ္ဓဘုရားသိတယ်။တိတော့အာယူပါကိုအာယူပါမှန်သိလို့တော့ယူပါမှန်သိလို့တော့ဆိုရတဲ့အာယူပါဟာခုနကပြောခဲ့တဲ့ဒီလူအချုပ်ချာကိုထိတ်ကြောင်းတာမျိုးမဖြစ်နိုင်ဘူးလို့အဲသူတိပြီးကလာဒါသူရှာတဲ့ဟာမဟုတ်ဘူးဆိုပြီးတော့သူပြစ်ခဲ့တာဗျာအဲအဲ့တော့သူရဲ့ဒုက္ခရာကိယကာလမှာပြစ်ခဲ့တာလည်းပဲခင်ဗျားတို့ကောင်းကောင်းသဘောပေါက်ကြအောင်လို့သူပြောရမှာပါတော့အဲကျုပ်တို့ပြောစကားတွေကတော့နော်ကျုပ်ကလည်းစကားသိစီစီစစ်စစ်လေးနဲ့ပြောတတ်တာမဟုတ်တာဖြစ်တဲ့အတွက်တော့တောင်တော့ရောက်တောင်ရောက်အနေထားမျိုးဖြစ်တယ်ဆိုရင်ခွန်လို့ဒါပဲနားတော့လည်ပေးကြရမယ်နားလည်ပေးကြရမယ်လို့ဆိုတာကုဏတော်ဟာဒီလူအချုပ်ချာကိုလူအချုပ်ချာကြီးအစ်စ်ကြီးကိုမြင်ပြီးတော့ဘုရားတရားရှာတာတော့ဟုတ်ပါမဟုတ်ဘူးသူ့ဒေတာရဲ့သူကြိုက်တွဲပြီးအုပ်ချုပ်နေရတဲ့အချုပ်ချာကိုမပြီးရအောင်မြင်ပြီးတကလားပြီးအောင်သူစနစ်ရှာပြောမစင်တော့ဒါဘယ်ဘာသာတရားတွေကထပ်ဖြစ်ဖြစ်တော့လူအချုပ်ချာနဲ့အတော်နီးစပ်တယ်လို့သူလိုပြောရမှာဗျာနော်အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်အဲ့ဒီဒီသဘာဝကသူစွန့်လွတ်ပြန်သေးတော့လားသူလိုပြောရမှာပေါ့နော်ဒီသမှုတိကိုလည်းပဲမယားတွေသားတွေစွာတွေစွန့်လွတ်တယ်လို့ခုသဘာဝလည်းပဲသူစွန့်လွတ်သွားပြီစွန့်လွတ်သွားတဲ့အခါမှာမှသူလူဆန်းဆန်းကလေးသူကြည့်တယ်ပေါ့လူဆန်းဆန်းကလေးကြည့်တယ်ဆိုတာကြည့်မဲ့လို့ကြည့်တာတော့မဟုတ်ပါဘူး
तू आ बेबा जबावा वो जीरे जी है तबुरी वो जीरे जी है वो तू सुन लो क्या क्या तबुरी जीरे सालू असा हाथे वो जीरा बोनो ऐ असा हाथे जीरे सालू सुजावा जो शिमिन सुला ऐ वो जीरे मजीरे ने डिम्याउ थालू डिम्याउ ने डिम्याउ थालू शिमिन फिर डे डाले डिम्याउ दूने डिम्याउ कांडू सुले असा हाथे शिरा बोनो मिवाने तादमी सुले वे तादमी सुला वो मिवाने मुफा बीबा लो मोलो डा तादमी सुला शिरे ऐ लो असा हा बाई सहारी ने अतीरे हा तमुरी अतीरे अकू दिया ऐ लो मियो लो दुआ मशारा वे लू दी दाबा लू दी ने वे तू शारा यो यो लू दी यो यो लू दी शामे लो तू शारा रो मगु तू आ लू के निरो यो यो लू दी वे तू दी रो ना पोनो ऐ लू दी दी रो मनिया ब्योगे रे टाइम है ऐ लू दी हो तू शाले था ना तो मैं बड़ी सा तुम बात तू टूट गा लू दी सुरो ले वे लू आ दाबा जाऊँ पिछले अभी तो कूटे ने भी सुई दाबा जाऊँ पिछले तू अचाऊँ लाइट ऐ ये जाऊँ वो खाती दाबा जाऊँ पिछले ऐ ये जाऊँ นอกถ้าอจ้องไล่กันเนี่ยไอ้ห่านี้โอ้ด่าอลุงอี้จี้ได้อย่าเลยဖြစ်တယ်ด้วยทีเนี่ยเลมาเนเน่สิบีပြောแก่เฉยไอ้ห่าบาลุด่าแล้วลูกเมยยอนี่ดอลุด่าเลยเปล่ายอนี่ดอลุเดะลูกสู่ราบาลีสันสันนี้บาลีอี้ဖြစ်นี่เนี่ยแหละขาจ้ะรอปูบิตะคาไม่ติดอย่างเดียวဖြစ်ออกมั้ยตะเกเรายอนี่สู่ได้สกาอจ้องโหลเว้ยที่ไปยาวะอจ้องไล่ด่า ခုခေတ်မှာခင်ဗျားတို့ပညာသင်ကြားကြတယ်လို့ဆိုတာခင်ဗျားတို့ပညာတတ်တယ်လို့ဆိုတာအကြောင်းသိတာပဲကိုဖြစ်နေတဲ့ဖြစ်ရကိုနားပါတယ်လေရှိအောင်သင်ကြားပေးတဲ့သူကသင်ကြားပေးလို့ပဲဖြစ်ဖြစ်ကိုကိုယ်တိုင်လေ့လာလို့ပဲဖြစ်ဖြစ်သိသွားတယ်ဆိုရင်အကြောင်းသိလို့ပဲအကြောင်းမသိရင်ဒီသူပညာရှိတာမဟုတ်ဘူးလို့ပြောကြပါလို့ဟိုမှာဆေးတစ်ခုကိုကုနေတယ်ဒါဓာတ်နဲ့ဓာတ်နဲ့ဟာဒီယောဂ
ဟာတွေနဲ့ပေါ်သက်ထားတာဖြစ်တယ်အဲ့တော့ဘယ်လိုအနေအထားမျိုးကိုသူနှိမ်နှင်းမှာဖြစ်တယ်အစရှိတူရဲ့အကြောင်းတင်ကိုသိရမယ်အဲ့ဒါလိုပဲလူတွေသူတွေတုံးတဲ့သူပေါင်းကြတင်ကြဆက်ဆံကြတယ်ဆိုတာလည်းပဲအကြောင်းကိုသိသိပြီးတော့ပဲပေါင်းကြတင်ကြဆက်ဆံကြတာဖြစ်တယ်အဲ့ဒါလိုမျိုးလိုပဲဒါကလူပဲဗျာအဲအကြောင်းကိုသိပြီးတော့လူဟာအလုံးလုံးတာဟာအတိတိတာဟာလူအတိပဲဗျာလူဟာအကြောင်းမသိပဲနဲ့သဘာဝပဲသိတယ်လို့ဆိုရင်တော့ဒါလူအတိမဟုတ်တော့ဘူးပြောကြတယ်သဘာဝကသူ့အတိတူဖြစ်နေတာပဲဒီအကြောင်းကလူရဲ့အမှုကဒီအမှုဘာကြောင့်ဖြစ်တယ်လဲရှေ့ရမှုတစ်ခုကြောင့်ဖြစ်တယ်ဥပမာတို့တို့ကလေးတွေကိုတင် जा ပေးတယ်ခန့်ငယ်ငယ်ကြားပူပါတယ်ရေးတန်တရားဆိုပြီးတော့အကြားရတယ်နော်ဒါလေးကကြပြာလေးဖြစ်တယ်ဒီကြပြာလေးကဘယ်သူရေးတာလို့လဲမသိပါဘူးအဲဒါပေမဲ့လည်းအမဲတူကလေးလေးနဲ့တယ်လို့ပြောရမှာပါလေးနဲ့တယ်ဆိုတာဘာလို့လေးနဲ့တယ်လို့ပြောရတာလဲဆိုတော့ဟုတ်တယ်ဖြစ်လို့လေးနဲ့တယ်လို့ပြောရပါဘာလို့လဲတော့ရေးရေးဘယ်လိုလုပ်ပြီးတော့မိုးရီရွာတယ်အဲမိုးရွာတဲ့အတွက်ချောင်းတင်စီးပြီးတော့ပင်လယ်ထဲကိုသွားတယ်ပင်လယ်ထဲကလည်းနေတွေပူပြီးကြလားအငွေ့တွေပြန်ပြီးကြလားဒီအငွေ့တွေကဒီချောင်းပြာအဲမြေပြားကြီးကိုရောက်သွားပြီးတော့အဲ့ဒီဘက်ကျအေးတော့ပြုတ်ကြတယ်ပြုတ်ကြပြီးတော့တခါမိုးရွာတယ်ပေါ့တော့အဲမိုးရွာတာကဘယ်လိုရွာတယ်လဲလို့ဆိုလို့ရှိရင်ရေကိုးလေးကြောင့်ရွာတယ်ရေကိုးကဘယ်အတိဖြစ်တယ်ဆိုရေလေးကြောင့်ဖြစ်တယ်ရည်ရပဲလို့ပြောလို့ဆိုတော့အဲချောင်းနေမြောင်းတွေကစီးသွားလို့ဖြစ်တယ်ဆိုတာမျိုးလို့ရည်တန်တရားဆိုတာလေသူ့အကြောင်းနဲ့သူ့အကြောင်းနဲ့သူ့အကြောင်းနဲ့ပြောသွားတယ်ဒါလေးကအသားပန်းအကြောင်းအရာလေးဖြစ်မယ်ဒါလူအသိနဲ့အင်မတန်ကိုစီလျော်တင့်မြတ်တဲ့အသိပေါ့ဗျာဒါကျွတ်တို့အလုံးသိနေကြတယ်ဖြစ်တယ်ရည်တန်တရားဆိုတဲ့ကြပါလေးနဲ့ဒါပြောတာပါအဲဒီလိုမျိုးလို့ပါပဲအရာခတ်သိန်းဟာအကြောင်းလိုက်အကြောင်းလိုက်ပြီးကြပါအကြောင်းလိုက်အကြောင်းလိုက်ပြီးကြပါဆိုလူလူသိပြီဆိုရင်အကြောင်းလိုက်ပြီးကြတယ်အဲလူဟာအကြောင်းတွေကိုသိတယ်သူဖြစ်ရတယ်အခုတော့ကျွတ်တို့တွေကအကြောင်းတော့သိတယ်လို့ပြောပေမဲ့အကြောင်းမဟုတ်တာတွေကိုအကြောင်းလောက်ပြီးတော့သိတယ်ပြီးတာကြီးဖြစ်နေတတ်ကြတယ်ဗျာအဲဒါလိုဖြစ်နေတဲ့အခါကျတော့လည်းပဲမှားကြတယ်လို့သူပြောကြပါလို့ဘယ်လိုအကြောင်းမဟုတ်တာတွေကိုအကြောင်းလောက်ပြီးသိနေတယ်လဲလို့ဆိုရင်ကျွတ်တို့လူမှာဖြစ်တဲ့အဖြစ်တစ်ခုဖြစ်နေပြီဆိုဘာကြောင့်ဖြစ်တယ်လဲလို့ဆိုရင်ဖြစ်တဲ့အကြောင်းကတော့ဒီမှာရှိတယ်ဒါပေမဲ့နောက်ဘဝပြီးခဲ့တဲ့ဘဝကပ
ြုလုပ်ခဲ့တဲ့ကံတရားရဲ့အကြောင်းကြောင့်ဒီမှာဖြစ်နေတာလို့ဆိုတာမျိုးလို့လို့တော့အကြောင်းမဟုတ်တာကိုအကြောင်းလို့တော့အကြောင်းပြောမယ်အကြောင်းပြောမယ်ဆိုရင်တော့အကြောင်းမဟုတ်တာကြီးကိုအကြောင်းပြောတော့လေအကြောင်းမဟုတ်တော့ဘူးလို့ဒီလိုပြောရမှာပေါ့နော်ဒါအကျိုးတို့ဗုဒ္ဓဘာသာသာလားလို့နေတော့တခြားဘာသာတွေလည်းဒီနည်းလောက်ပဲကိုယ်မှဆင်းရဲနေတယ်သို့မဟုတ်ချမ်းသာနေတယ်အဲ့ချမ်းသာခြင်းရဲ့ဘာဖြစ်လို့ဖြစ်နေရလဲဆိုရင်ဘုရားသခင်ရဲ့အလိုတော်ပေါ့ဟောသူတို့ကလည်းပဲအကြောင်းကိုကျုပ်တို့လိုတောင်းရှုပ်တို့ရှုပ်တို့မဟုတ်တော့ဘုရားသခင်ဆိုတဲ့တယောက်တည်းကနေပြီးတော့တိုင်ခံပြီးတကလားဒါမကောင်းတာအတွက်လည်းပဲဘုရားသခင်ပဲကောင်းတာအတွက်လည်းပဲဘုရားသခင်ပဲဆိုတော့တကယ်ဘုရားသခင်ဆိုတဲ့ဟာကြီးဟာသူတို့လည်းသိတာလည်းမဟုတ်ပါဘူးအဲ့ဒါကြီးကိုတကယ်ပင်မအကြောင်းကြီးလောက်ထားပြီလို့ဆိုတဲ့အခါကျတော့ပြီးတော့ဘောလူတွေအကုန်လုံးအကုန်ကြတော့ဘောလို့သူတို့ပြောရမယ်အကုန်ကြတော့မာပေါ့လို့သာပြောရမယ်အဲ့ဒီဘာသာဝင်တွေကပဲသိပ္ပံပညာတွေတော့ခင်းနေကြတာဗျာနော်ပြောလို့ဆိုရင်တော့သူတို့မအားလို့ပေါ့လို့ပြောချင်းကြာကြီးပေါ့ဗျာအဲ့ဒါလဲကျုပ်ရဲ့အင်းစိန်ထောင်တဲတော့ကပြောခဲ့ရပါတယ်ဗျာဘယ်လိုပြောရတော့ဆိုတဲ့အခါကျတော့ဒါကဘာကြီးတိုးတက်လာတာဟာလို့အဲ့ဒီခရိယဘာသာကိုကိုယ်ကြဲလူတွေကခရိယဘာသာကိုတော်လန်အားနေတိုးတာတိုးတက်လာတာလို့ကျုပ်ကပြောတယ်ကိုမြူနီတယောက်ကနေပြီးတော့တခါလဲအဘောပါပဲဆိုတော့ကျုပ်ကပြောတယ်ဗျာအဲ့လိုပြောတယ်အဲဆိုလိုတာကတော့တကယ်တိုးတက်လာတာခရိယဘာသာအကုန်လုံးကိုဖန်ဆင်းတယ်လို့ပြောတဲ့ခါမှာမဟုတ်ဘူးကွာလို့တချို့လူကထင်တယ်အရင်လူလိုတွေးကျင်တဲ့လူကမဟုတ်ဘူးလို့ထင်တယ်မဟုတ်ဘူးလို့ထင်အောင်ကလည်းပဲအုပ်စုကြီးလိုက်ဟုတ်တယ်လို့ထင်နေတဲ့သူတွေကြားထဲမှာမဟုတ်ဘူးလို့ထင်ရင်သူအယူဖြစ်မှာဆိုတော့သူတိတ်ရဲရဲမပြောရဲဘူးရဲမပြောရဲတာလည်းမကပဲသူကသူကြိတ်ကြီးကြာအဲ့လိုဆိုရင်ဘုရားသခင်ဖန်ဆင်းတာမဟုတ်လို့ရှိရင်ဘာဖြစ်လို့ဖြစ်တာတုံးလို့ဆိုတာကိုငါတို့ပြောထင်ရမယ်ငါတို့ပြထင်ရမယ်အဲ့လိုဆိုတော့ဘာဖြစ်လို့ဖြစ်တာဆိုတာပြနိုင်ဖို့ရမယ်အကြောင်းကိုရှာကြတာလေရှာကြရင်ရှာကြရင်ကနေပြီးတော့တခါတည်းဟိုရေနွေးငွေ့အင်ဂျင်နေပါလေဖြစ်တဲ့အဆင့်ထိပေါ့တန်တုံးကြီးတွေကနေပြီးတော့အသက်ဝင်ပြီးတကလားကလူတွေကိုတဲပိုးသွားတဲ့ရင်ရထားတွေဖြစ်အောင်လုပ်နိုင်တဲ့အဆင့်တွေပါလေဆက်ရန်ရားတွေလုပ်နိုင်တဲ့အဆင့်တွေရောက်သွားတော့ပြောမစင်တော့ဒါကဲဘုရားသခင်ဖန်ဆင်းလို့လားဆိုတာမျိုးလို့သူတို့အန်တုတော်တာလို့သူတို့ပြောပါဗျာအဲ့လိုမျိုးလို့ဘာဖြစ်လို့ဘုရားသခင်ကိုသူတို့ကနေပြီးတော့ဆန့်ကျင်တာတော့မျိုးလို့သူတို့ကလူလေလူဆိုတော့ဒါလူစိတ်ရှိတဲ့တွေဆိုတော့ဘုရားသခင်ဖန်ဆင်းတယ်လို့ဆိုတာဟာသူတို့မလို့လားအမလိုလားတဲ့အတွက်ဘုရားသခင်ဖန်ဆင်းတာမဟုတ်ဘူးလို့လည်းပဲပြောဝရတယ်ကိုလည်းဘာမှမလုပ်တတ်တော့အခက်ဖြစ်နေရောကြံစီကြတာအဒံဆိုတဲ့အရာကိုတွေ့အဲ့ဒီအဒံဆိုတာတွေ့တော့ဟောဒီအဒံကဘယ်တော့မှခွဲလို့မရတော့ဘူးလို့ဒီလိုပြောရရင်ပြီးတော့အာခွဲလို့မရဖြစ်မလားပါဆိုတော့အဒံကိုနီးနီးနဲ့ခွဲကြတယ်ဟောအဒံကွဲသွားအဒံထဲမှာအီလက်ထရွန်ပါတယ်နျူထရွန်ပါတယ်ပရိုတွန်ပါတယ်သူပြောတာအဲ့ဒီလိုကနေမှပါရမဘလောက်ပါတော့လို့ဆိုလို့ရှိရယ်အီလက်ထရွန်တစ်ခုတည်းပဲတစ်လုံးတည်းပဲပါတဲ့အက်တမ်လည်းရှိတယ်အဲ့ဒီတစ်လုံးအီလက်ထရွန်တစ်လုံးတည်းပါတဲ့အက်တမ်မှာဆိုနျူထရွန်နဲ့ပရိုတွန်ကလည်းခလဲကောင်းကနေပြီးတော့တစ်လုံးစီပူပြီးတော့နေတယ်နှလုံးသွင်းပါတယ်ဟောအဲ့ဒါဒါဒရက်ဂျင်တစ်မျိုးပေါ့ဟိုက်ဒရိုဂျင်ဒရက်ဂျင်ဆိုပြောတယ်ဟောတော့နှလုံးပါတယ်အီလက်ထရွန်ကနှလုံးပါတယ်လို့တွေ့တယ်ကိုယ်လာတော့ပြီဒါမျက်စိနဲ့ဘယ်လိုမှမမြင်ရတဲ့ဟာတွေသူတို့မှဘလူးတွေပါတယ်အစွမ်းနေတဲ့ခါတဲ့လောက်ကြရရနေပြီတော့အီလက်ထရွန်နှလုံးပါတယ်အတွင်းထဲကနျူထရွန်နဲ့ပရိုတွန်ကလည်းနှလုံးပူးပြီးတော့ခလဲကောင်းကနေနေနေတယ်အဲ့ဒီအပူးကိုအီလက်ထရွန်ကလှည့်နေတယ်ဟောအဲ့ဒါဟီလီယမ်ဆိုတာသူတို့ဒီလိုပြောတယ်ကြည့်ကြပြီနော်လူတွေတိသွားလိုက်တာအเจ้าနေကိုရှာကြရင်ရှာကြရင်ဟန်နေပြီတော့တိသွားတာအဲ့ဒီကနေပြီးတိုးတက်လာတာအဲ့တော့ခရိယနေရာရှိရနေပြီးတော့တိုးတက်လို့ခံတော့ခရိယနေရာဟုတ်လို့လို့မအောင်ဘူးခရိယနေရာလည်းပဲတရားသခင်နဲ့ဤတဲ့အကုန်လုံးပိတ်ပြီးတော့လှုပ်ထားလိုက်တာဆိုတော့ကျုပ်တို့တဲ့တောင်းကျုပ်တို့နဲ့အတူတူညံထဲပါပါလေကျုပ်တို့တဲ့တော့ဘူးညံထဲအောင်နော်တကယ်တော့ကျုပ်တို့နဲ့အတူတူပဲအရာပါပါဗျာလူအရာရရှိရမှာမခံဉဏ်ဇောအာကြီးတဲ့အခါကျတော့မခံဉဏ်ဇောကလည်းပဲခရိယဘာသာဝင်ကခရိယပုံမှာပိုးပြီးမခံဉဏ်တော့ဘူးဗုဒ္ဓဘာသာဝင်ကဗုဒ္ဓဘာသာအပေါ်မှာတိတ်မခံကျင်တာမဖြစ်တော့ဘူး။ဘာလို့လဲဆိုတော့ဗုဒ္ဓဘာသာကတတ်တယ်ဖြတ်တယ်။သူ့နဲ့ဆန်းကျင်တဲ့သူကိုဗုဒ္ဓဆန်းကျင်တဲ့သူကိုတတ်တယ်ဖြတ်တယ်ဆိုတာဗ
မလုံးထဲဘူးဗျာအခုခေတ်ကြောက်လို့ကြမှာပဲထောက်ချခံရတော့တာတော့ဒါအဲအဲ့ဒါတော့မှတော့ဒီဘက်ခေတ်မှာမှလုံးတာဗျာနော်အဲခရိယာကတော့သူ့စမ်းကျင်တယ်ဆိုလို့ရှိရင်မီးဘုံနဲ့ထည့်ပြီးတော့မီးရှို့ပြီးတော့ကိုတတ်တာတွေကတည်းကသူတို့ဖိနဲ့အုပ်ချုပ်တယ်လို့ပြောတယ်ဗျာအဲလိုဆိုတော့လည်းပဲဒါခရိယာဘာသာဝင်ကလည်းပဲခရိယာမိုးရတော့မှာပေါ့ဒါတော့ရက်ဆက်တဲ့ရိုက်ဆိုင်တဲ့ဘာသာဆိုပြီးတော့မလုံးချင်ဘူးပေါ့အဲ့လိုကနေပြီးစမ်းကျင်ရာကနေပြီးတော့ဟောဒီသိပ္ပပညာတွေဖွင့်ကားပြီးတကလားဒီဒီဆန်းဆိုပြီးတော့ခေတ္တခုတို့ဥရောပမှာထလာတယ်ဗျာအခုတော့ကျုပ်တို့ကတို့နောက်လိုက်ဖြစ်နေရတော့ပေါ့ဗျာအမှန်တိုင်းဗုဒ္ဓသာဒီသဘောဓမ္မကိုပြီးပြင်းပြင်းနဲ့ရှေ့ဆောင်ပြီးဟောခဲ့တာကဒီကနေ့ထီထွန်းကနေကျုပ်တို့ရဲ့ရှေ့ဆုံးကရောက်တော့ပါမှန်ပါဗျာဘာဖြစ်လို့လဲဆိုတော့အင်မတန်ကြောင်ကြောင်ကြိုးကြိုးတွေကိုဟောတွေးစရာခေါ်စရာရှိတာကိုသာလဲအတွေးခေါ်ခိုင်းတာကိုအခုတော့ဘုရားဘာသာလည်းပဲမတူဘူးတို့လိုပဲနောက်ဘဝကလုတ်ခဲ့တဲ့ကံကြောင့်အကောင်းနေဖြစ်နေတာတော့မဟုတ်ဆိုးတွေဖြစ်နေတာနဲ့လုတ်လိုက်တဲ့အခါကျတော့ရတကယ်နဲ့ကတော့ထတ်တူပဲလို့ဘယ်လိုပြောရမှာပါဗျာတကယ်တော့ကြိုပြောခြင်းတဲ့ဇာတ်ရည်ကတော့မနေ့ကပြောခဲ့တဲ့ဟာကိုဒီကနေ့ပြန်ပြီးနှတ်တဲ့သဘောမျိုးနဲ့ပြောပါလိမ့်ဗျာကြိုပြောခြင်းလာရဲ့ဥတည်ချက်ကဘာလဲလို့ဆိုလို့ရှိရင်ဒီရုပ်တို့တရားတွေလို့ဆိုတဲ့အရာဟာတရားတွေပြညာခဲ့တာမဟုတ်ပါဘူးလို့ဆိုတာကိုအပြီးပြောနေတာဗျာဒီနေ့၃ရက်ပြောင်ဖြစ်ပါပြီဒါပြောနေတော့ပါပဲတရားတွေပြညာခဲ့တာမဟုတ်ပါဘူးကျုပ်တို့လူတွေကနေပြီးတကလားလူတွေအစီယုံပြတ်သွားမှာကိုမလိုလားလို့လူတွေအစီယုံကိုပြတ်စေနိုင်တဲ့သဘာဝတရားတွေကိုတို့သဘာဝတရားတွေဖြစ်ပြီမဲ့အဲ့ဒီသဘာဝတရားအတိုင်းတော့မနေချတော့ဘူးငယ်ဒီသဘာဝတရားကိုဆန့်ကျင်ကြရအောင်ဘယ်နဲ့သဘောဝတရားကိုဆန့်ကျင်ကြအောင်ဆိုတော့ဟုတ်တယ်တယောက်ပြည်စီတယောက်ကိုးတယ်လို့တယောက်အတက်ကိုတယောက်တတ်တယ်လို့တယောက်ကာမမတိန်ကိုတယောက်ကနေပြီးကျင့်တယ်လို့ဆိုတာဗျာဒါတွေကသူ့သဘောဝတိုင်းဖြစ်တဲ့အရာသဘောဝတိုင်းဖြစ်တဲ့အရာတွေဖြစ်ပေမဲ့ဒီသဘောဝအတိုင်းသာကျင့်နေမယ်ဆိုရင်လူတွေစုပြီးနေကြရတာကနေပြီးတဦးနဲ့တူစိတ်ဝမ်းနေ꿰လိမ့်မယ်စိတ်ဝမ်းနေ꿰ရင်တော့လူတွေရဲ့ဒီကနေ့လို့စူပေါင်းပြီးနေထိုင်ခြင်းကြောင့်ဖြစ်ထွန်းလာတဲ့တိုးတက်မှုတွေဟာကြောက်ပြက်သွားလိမ့်မယ်ဆိုးရုပ်သွားလိမ့်မယ်စုလို့လူတွေဒီကနေ့လောက်တိုးတက်တာတော့ပေါ့တကယ်လို့သာဒီအစုပွဲသွားရင်တခြားတိရစ္ဆာန်အနေနဲ့အတူတူနေမှာပဲပေါ့ဥပမာမြောက်တရားဒီကနေ့အထိမီးဟူတော့အသုံးချတတ်တယ်ကျုပ်တို့လူတွေဆိုလို့ရှိရင်မီးနဲ့စာလျောင်းလို့ဘယ်လောက်အသုံးချမလဲဆိုရင်ဟိုလောဘိတလို့ဒီမိုင်နေအဝေးကြီးကမိတောင်ကျွတ်တို့ကတွေ့ပြီးခါလာအဲကျွတ်တို့ရဲ့တိုက်ခန်းနေစီအထီလျောင်းလောက်တယ်ဗျာမိနစ်စားလျောင်းလို့တော့ဖြင့်ဝိဇ္ဇာပဲလို့ကိုပြောရတော့ရှိပါတယ်ဗျာကောင်းကင်လေးပြာကြီးတက်တယ်ဆိုလဲမိနစ်တက်ရတာပဲဟိုးဘော်တော်ကားကြီးတစ်မြို့နဲ့တစ်မြို့သွားတယ်ဆိုလဲမိနစ်သွားရတာပဲဘာလို့ဆိုမိကတကယ်အရှင်မဲလို့ပြောရမှာပါဗျာအင်ဂျင်တစ်ခုလဲဖို့အတွက်မိမပါပဲတဲ့ဘယ်ဖြစ်မှာအဲလို့ဆိုတော့မိအသုံးတက်သုံးချတတ်တာကထိတ်ဆုံးကိုရောက်နေပြီလို့ဆိုတဲ့အခါကျတော့ကျန်တဲ့တရိစ္ဆာန်နေတဲ့ကျုပ်တို့နဲ့ခြားထားသွားတော့ပေါ့ဗျာအဲလိုမျိုးလို့ဖြစ်တဲ့အတွက်ကျုပ်တို့တွေဟာတော့ဖြင့်တကယ်သာစုပြီးမနေခဲ့ကြရင်စုပြီးမနေခဲ့ကြလို့တယောက်နဲ့တယောက်လည်းပဲမေတ္တာတွေတုံးပြီးတကလားတယောက်ကိုတယောက်ဥတဲ့လူကတတ်ပဲလို့ဆိုတဲ့အဖြစ်မျိုးစီအထီးများအဲလူတွေရောက်သွားကြပြီဆိုရင်ပေဒီသူတွေဘယ်လိုလုပ်တိုးတက်လို့ရမှာလဲပေါ့အဲကျုပ်တို့မနက်ခင်းကလမ်းလျှောက်ပါတယ်မနေ့ကမနက်ခင်းကလမ်းလျှောက်တယ်ခုဘက်တော်တော်ဝေးဝေးကိုကျုပ်တို့ကလျှောက်သွားတဲ့အခါကျုပ်တို့ခွေးတက်ကြည့်ကျုပ်တို့တော့ပါလိုက်လိုက်ဟုတ်တတရားရောက်တဲ့အခါကျခွေးတက်ကောင်ကနေပြီးတော့နောက်ကနေလိုက်ဆိုင်ကျုပ်တို့ကမြောက်ဖက်ထရောက်ကြတယ်လိုက်အောင်တော့အင်းအပြန်ကြရင်တော့ဒီခွေးဘယ်လိုနေလိမ့်မယ်လို့ကျုပ်တို့အောက်မေ့တကယ်တော့ဟိုကခွေးတက်ကောင်ကဒီကခွေးတက်ကောင်တော့အဲ့ဒီခွေးကဘာလို့ရပါလဲလူရှုံးရပေါ့အဲ့တော့ဘာဖြစ်လို့ဆိုအရှိမဲ့ခြံထဲကိုဝင်ပြီးတော့တူသွားတယ်ကျုပ်တို့မသိလိုက်ပါဘူးအဲ့တော့ခွေးပြန်ဘယ်ခြံထဲရောခါလို့နောက်လဲကြည့်မရှိဘူးရှိရောက်ပါဟိုအရှိမဲ့ခြံထဲကဒီခွေးပတ်ပြီးခါဒီခွေးကိုလုံပြီးတော့ဒီခွေးတွေကလည်းအဲ့ဒီကြမ်းမှမြင်တဲ့အခါကျနောက်ကနေပြီးလိုက်တော့တာပါဗျာလိုက်ပြီမဲ့သူတို့ပြေးတော့တော့ဒီကခွေးကလည်းပြေးနိုင်တာဆိုတော့ရှေ့ကနေကစုံပေါက်ပြေးတာပေါ့ကြည်စမ်းတော့တွေ့ကြိုက်ပါလားခွေးတွေတော့ကိုမုန်းတဲ့ကောင်ကိုကြိုက်ကြတယ်နော်ကိုယ်ရင်ကခွေးမုန်းတဲ့ခွေးကိုကြိုက်ကြတယ်နော်
ကျွတ်တို့လူတွေလည်းပဲဘာလို့ပါလဲပေါ့တကယ်တည်းကတော့အဲ့လိုများဖြစ်ပြီလို့ဆိုလို့ရှိရင်စိတ်ဝမ်းကွဲပြီလို့ရှိရင်တော့ကိုမဟုတ်တဲ့အကောင်ဟာကိုရံပြီပဲအဲ့လိုဖြစ်မှာတော့ကိုမဟုတ်တဲ့အကောင်ကိုရံပြီလို့ဆိုတဲ့အခါကျတော့တိုက်ခိုက်ပါပဲပြောတာအဲ့လိုပဲတကြပြကြကြဘယ်လိုလုပ်ပြီးတိုးတက်မှာဘယ်လိုလုပ်ပြီးတော့အတ္တိတရားတွေဆိုရကြမှာတော့ကျုပ်ပြန်လူတွေအတ္တိတရားရကြတာတွေအကြောင်းတွေကိုပြောပြီးတယ်အာလူရာလို့တကယ်ကြတော့တယောက်နဲ့တယောက်စကားပြောတတ်ရာနေပြီးအတိတရားရတာဟာလို့စကားပြောတတ်ရာနေပြီးဒီတဲ့တိုးလာတဲ့ခါကျစာရေးတတ်လာတယ်လို့စာဖတ်တည်လာတယ်လို့အဲ့ဒီခါကျတော့အတိတရားတွေကတိုးထားနိုင်လောင်ထားနိုင်ဟိုအတိတ်ကအတိတရားတွေစီအထိလဲမှတ်တမ်းမှတ်ရတယ်တင်ထားနိုင်တယ်ဆိုတော့ပို့ပို့ပြီးတော့လူတွေကသိစရာတွေကတိုးတက်တိုးတက်သွားတာလို့အလကားနေရင်လူကောင်းထဲမှာအတိတရားဖြစ်လာမှာမဟုတ်ဘူးလို့ပြောကြတယ်ဥပါဟောဒီဟောဒီမိတ်ကလေးတယောက်သူနာမကြနာမကြတဲ့အခါကျတော့သူစကားမပြောတတ်ဘူးဘာလို့လဲဆိုသူမြစီကဘယ်လိုပြောတယ်ဆိုတဲ့အတမျိုးမကြတဲ့အခါကျတော့သူမပြောတတ်တာပေါ့နော်အဲ့ဒါလိုပါပဲမထည့်ပဲနဲ့ကတော့မဝင်ဘူးလို့ဒီလိုပြောရမှာပေါ့နော်ထည့်မှသာဝင်တာလို့ဆိုတဲ့အခါကျတော့တဲ့လူတွေစုပြီးတော့ထည့်ကြပါဝင်တာဆိုတော့အဲ့ဒါကနေပြီးတော့လူအစုရဲ့တိုးတက်နေတဲ့ဖြစ်ထွက်နေတဲ့ဟာကိုလက်ပါထောင်ပြီးနေဖို့ရအကြောင်းရှိခဲ့။အော်တို့စုတိရာနေဖြစ်တာ။တို့အစုဟာဘလောက်တန်ဖိုးရှိတာဆိုတာမျိုးကိုရှေးကလေးကတိခဲ့ကြတယ်။တိလို့သာရှေးကလေးကအချုပ်ချာကိုစီကံကလတာအဖြစ်နဲ့ထားခဲ့ကြတာ။ဒီစီကံကလတာအဖြစ်နဲ့ထားခဲ့တာကိုကျွတ်တို့ဘုရားဖျားလည်းပြောတယ်။ဘာဝတိလာဆိုတာရှေးကတပတ်ခဲ့တဲ့အရာလို့ဆိုတာမျိုးပေါ့ဗျာ။ပြောဆိုဘာဝတိလာဆိုတဲ့တရားကလည်းပဲလူအချုပ်ချာပဲဗျာ။အဲအဲ့လိုဆိုတော့အဲ့ဒီကာဝတိလာရှေ့ရထားခဲ့ဟောခဲ့ပြောခဲ့ဦးတာစီဘာဖြစ်လို့ဘုရားတရားပြောတရားလဲပြောချင်စရာကြီးဒီကာဝတိလာဟာကောင်းတယ်ကာဝတိလာအတိုင်းလိုက်နာမှာဖြစ်တယ်လို့သိပေမဲ့အဲ့ဒီကာဝတိလာကိုရအောင်မကျင့်နိုင်တော့လောအောင်မထိန်နိုင်ရအောင်ချိုးလောက်ဖောက်လောက်တဲ့အနေထားရှိတဲ့ဘဝကျင့်ပေါ်တာရဒီသူကတော့ချိုးဖောက်ပြီးသားလို့ကိုပြောရမှာပါဗျအဲ့လိုဆိုတော့ဘယ်လောက်ချိုးဖောက်စရာအနေထားရောက်လဲမချိုးပါဘူးလို့ဆိုတဲ့အဖြစ်ရောက်တာကတော့သူစိတ်ပါလုံသွားပါဒါပါတိလာလုံပါပေါ့ဒီတော့တရားရတယ်တရားရတယ်ဆိုတာကိုစိတ်ရောကိုယ်ရောဒီလူအချုပ်ချာကိုမကျူးလွန်ကြတဲ့အနေထားရောက်အောင်ရောက်ပါပဲပြောဆိုတော့လူအချုပ်ချာကိုထိကြောက်ရတဲ့အာဒါအနှင်းခံထားတဲ့သူတွေအလုံးမရှိဖြစ်ပါပါပါအခုတော့အဲ့ဒီသူတွေကအလုံးမနိုင်ဘူးဖြစ်နေပါတယ်ချောက်ချာကိုထိကြောက်ရတဲ့သူတွေဟာဒီချောက်ချာအာနာကိုထိကြောက်တဲ့အခါမှာထိကြောက်လို့မနိုင်ပါဘူးကြည့်ကျုပ်တို့ဘာပြင်ပါအခုပြည်ရေးဌာနဆိုတာချောက်ချာအာနာကိုထိပေးရတဲ့ဌာနပဲဗျာမှန်ပါဘူးသူတို့ဆိုရင်လည်းလူတွေတော့အများကြီးလို့ပြောရမှာပေါ့လက်နဲ့တွေကိရိယာတွေလည်းပဲသူတို့မှာရှိတာပဲအဲလိုရှိပေမဲ့လို့လည်းသူတို့ထိရတဲ့လူတွေကလည်းတိတ်များတာလို့ဆိုတဲ့အခါမနိုင်ပါဘူးဗျာမတိတ်မှုတွေလည်းပဲပွားစားတက်လူသားမှုတွေလည်းပဲဓာတိလန်လို့ခိုးမှုဆိုတာတွေကတော့မပြောနဲ့တော့လို့ပြောမှာပါဗျ။တောက်မှုစားမှုရမှုမှုတွေအာတခါလေပြောမဆုံးပါဘူးတော့တုံးတောင်မပြောအလောက်အနေထားရှိတယ်။အဲ့လိုမျိုးလို့ဖြစ်နေတဲ့ခါကျတော့ဒီတိုင်းပြရဘယ်လိုလို့တိုးတက်လို့ရမှာလဲဗျ။လူတွေဟာမစည်းမမစည်းလုံးတာအချုပ်ချာဆိုတဲ့အရာနဲ့လွတ်ပြီးနေတဲ့ခါကျတော့အချုပ်မရှိအချာမရှိအချုပ်ချာမရှိတော့ပြောမစင်တော့လူတွေကကွဲနေကြပြဲနေကြတာပေါ့အဲ့လိုကွဲနေတစုတခြားကြီးပြဲပြီးနေတယ်စိတ်ဝမ်းနေမရှိနေဘူးလို့ဆိုရယ်စိတ်ဝမ်းမမလုံးဘူးလို့ဆိုလို့ရှိရယ်ဘယ်လိုလုပ်ပြီးဒီသူတွေချက်စာတိုင်ပါပတော့ဒီသူတွေဘယ်လိုလုပ်ပြီးတော့လဲစိတ်ဝမ်းဖြစ်နိုင်ပါပတော့လို့ဒါလိုပြောရမှာဗျာအဲ့တော့ကျွတ်တို့တိုင်းပြည်ခုမွဲတယ်လို့ပြောတယ်ဘာဖြစ်လို့မွဲတာလဲလို့မေးလို့ရှိရယ်ကာလတစ်ခုကိုကျွတ်တို့ဖြတ်တန်းလာခဲ့ရတယ်အဲ့ဒီဖြတ်တန်းလာခဲ့ရတဲ့ကာလကကျွတ်တို့အချုပ်ချာတွေကိုဂယုမဆိုင်ကျွတ်တို့အချုပ်ချာတွေကိုဂယုမဆိုင်တော့ကျွတ်တို့အချုပ်ချာတွေကိုလည်းပဲကျွတ်တို့ကလည်းပဲပြည်သူကလည်းပဲမလိုက်တာမလိုက်တာတဲ့အခါကျတော့ထင်းသလိုကျဲကြတယ်ထင်းသလိုကျဲတဲ့အခါကျလူတယောက်ကိုတယောက်လည်းအယုံနေနဲနေကြတယ်လို့ပြောကြတယ်အဲ့လိုဖြစ်မှတော့ဒီတိုင်းပြဘယ်လိုမှစီးပွားမှာဖြစ်နိုင်ပြောရမှာပေါ့နော်အနည်းဆုံးကြည့်လိုက်မယ်ဆိုရင်အပေါ်လွင်ဆုံးပေါ်ပေါ်ဥစ္စာအနေနဲ့ဆိုရင်ရခိုင်ကလည်းရခိုင်လိုတစ်မျိုးမွန်ကလည်းမွန်လိုတစ်မျိုးကယားလည်းကယင်လိုတစ်မျိုးကယားကလည်းကယားလိုတစ်မျိုးရှမ်းလည်းရှမ်းလိုတစ်မျိုးကချင်ကလည်းကချင်လိုတစ်မျို
ชี้อันเลยชี้หมดตัวမျိုးธรรมะเนี่ยมาก็หลุไม่ได้เลยเว้ยป่ะแหละบะโหจีวะบะโหชุบไก่เนี่ยชีวายีสินเนี่ยมันไฉ่ได้ဆိုแล้วตัวก็เลยไอ้ห่าโหไฉ่ได้ไอ้ดิโหมบ่เว้ยเนี่ยแต่คาเรดิโมคราซีဆိုပြီးတော့สินเนี่ยมันไฉ่ไปเลยဆိုแล้วไฉ่ได้สัจฉิฤยลูกเรียเตียวเนี่ยเตียวถ้าอวีซงกวยหมู่อ่ะหนีပြီးတော့ပြောလိုက်တာပါဒီอวีซงกวยหมู่ကစလိုက်တာတော့တယောက်တိုင်းစီမှာကုန်းကွဲတာအဲ့လိုကွဲတာတွေကများလာတဲ့ခါကျစီလို့တောင်မရနိုင်တော့အောင်အထိကွဲကြပါလေလို့ဘယ်လိုပြောရမှာပေါ့နော်အဲ့လိုကွဲနေမှတော့အဲဘယ်လိုမှဒါဒီတိုင်းပြာစီဝါလုံးလို့လဲတဲမဖြစ်နိုင်တော့ဘူးလို့ဘယ်လိုပြောရမှာပေါ့တကယ်စီဝါဖြစ်အောင်အတွက်ဆိုလို့ရှိရင်ကတော့ဖြစ်ဒီတိုင်းပြေတကယ်ငင်းချအောင်အတွက်ဆိုရင်ကတော့ဖြစ်ဒီအချုပ်ချကိုဟာဒီအချုပ်ချဆိုတာဘုရားရဲ့ပစ္စည်းဘောဘူးဟာဘာသာတရားရဲ့ပစ္စည်းဘောဘူးဟာဒီအချုပ်ချဆိုတာဟာငတို့ပစ္စည်းကျုပ်တို့လူတွေဒီလိုသိကြဖို့လိုတယ်ဗျာဒီအချုပ်ချဟာငတို့ပစ္စည်းဖြစ်တဲ့အတွက်ငတို့မလိုက်တာရဘယ်သူလိုက်တာပါလဲဘယ်သူမလိုက်တာလိုက်တာငတို့လိုက်တာရပါဒီအချုပ်ချဟာဒီအချုပ်ချဟာငတို့ကိုယ်ရေကနေပြီးတော့ဘယ်လိုမှမထွက်ခွာပဲနဲ့ကိုတည်ရှိနေတဲ့အနေထားဖြစ်ရမယ်အဲ့လိုမျိုးလိုဖြစ်ဖို့အတွက်ဆိုလည်းပဲကျွတ်တို့ဘယ်လိုကြိုးစားကြလဲ။ကျွတ်တို့ဗုဒ္ဓဘာသာတရားကစနစ်ပေးခဲ့တယ်။ဒီအချုပ်ချကိုလိုက်တာခံပဲစနစ်။ကြီးစားတိုင်းပြည်အတွက်တကယ်ကိုယေရှုရှင်ကြီးကမ္ဘာလူသားအတွက်တကယ်ကိုယေရှုရှင်ကြီးလို့ပြောကြတယ်။သူပေးခဲ့တယ်။သူပေးခဲ့တာဘာပေးခဲ့တယ်လဲလို့ဆိုတဲ့အခါကျတော့လူတိုင်းလူတိုင်းသိနေတဲ့မကောင်းမှုဆိုတဲ့တရားကိုပယ်နိုင်အောင်။ကောင်းမှုဆိုတဲ့တရားကိုပွားနိုင်အောင်သူစနေပေးခဲ့တယ်။ဆင်းရဲဒုက္ခဆိုတဲ့တရားကိုသင်္ကန်းစာယူနိုင်အောင်။အဲဆင်းရဲဒုက္ခကလွတ်မြောက်တယ်လို့ဆိုတဲ့အရာကိုဆက်ရောက်နိုင်အောင်။သူဒီအချက်၄ချက်ကိုဒီကိစ္စကိုဆောင်ရွက်နိုင်အောင်သူစနေပေးခဲ့တယ်ဗျာ။အဲဒါလို့စနေပေးလိုက်တဲ့အခါကျတော့ဒီစနစ်ကိုသာရအောင်ဒီစနစ်ကိုသာမိအောင်လုပ်နိုင်ကြရင်ဒီစနစ်ဟာမိအောင်မလုပ်နိုင်ဘူး။เออย่าออกไม่ลงได้ปูโลဆိုတာမျိုးဖြစ်နေပါတယ်ဘာဖြစ်လို့ဖြစ်နေတာတုံးလို့ဆိုတဲ့အခါကျတော့ခုနလူအချုပ်အချာဆိုတာကိုလူတွေရဲ့ပစ္စည်းလို့မသိတာတစ်ချက်လူအချုပ်အချာဆိုတာလူတွေရဲ့ပစ္စည်းလို့မသိတော့ဒီအချုပ်အချာလိုက်နာတာဟာလောကကြီးတစ်ခုလုံးအတွက်လို့မသိတာတစ်ချက်အဲ့လိုမသိတဲ့အတွက်ခုနပြောခဲ့တဲ့အချုပ်အချာကိုပြစ်အောင်မလိုက်နာတာလူအချုပ်ချာလူတွေရဲ့ပစ္စည်းလူတိုင်းရဲ့ပစ္စည်းလို့မသိတာရဲ့လူအချုပ်ချာဟာဒါငါတို့လိုက်နာရမယ့်အရာငါတို့လိုက်နာလို့ရတယ်လို့ဆိုတာမသိတာရဲ့အဲ့ဒါမသိတော့ဘာဖြစ်ကြောင်မသိတာနဲ့ပဲဒီအချုပ်ချာပြည့်အောင်ဖြစ်လို့မရတာလေအဲ့ဒါမသိတော့ဘာသိလာတယ်လို့ဆိုတော့ဒီအချုပ်ချာကိုနာရခြင်းနဲ့ဒီအချုပ်ချာကိုအပြည့်နာရခြင်းနဲ့ဖြစ်တယ်ဘာလို့မြင်ရကျင်တာတော့မမေးတဲ့ခါကြတော့အာငါရမှာငါငင်းချမ်းမှာပေါ့ငါငင်းချမ်းကျင်လို့ငါရကျင်တယ်လို့ဟောဒီလိုမျိုးလို့ပြောတယ်ဗျာတကယ်တော့ငါရမှာငါငင်းချမ်းမှာပေါ့လို့ဆိုတာတကယ်တော့သူအတ္တမဆံလုံးဘူးလားလို့ဘယ်လိုပြောကြပြပါနော်သူတကူငင်းချမ်းဖို့အတွက်တကူကောင်းအတွက်သူအလုပ်လုပ်နေတာသူကောင်းကျင်တာနဲ့သူလုပ်နေတာအဲဘာဝနာတွေဒါမကဘူးတိလာသောက်တည်လည်းပဲ तू อ่ะ तू ကောင်းဖို့အတွက်တိလာသောက်တည်ဒါတာပြုရင်လည်းပဲ तू ရဖို့အတွက်ပဲ तू ဒါတာပြုစေအဲ့တော့ तू ရဖို့အတွက်ဒါတာပြုတယ် तू ရဖို့အတွက်တိလာသောက်တည်တယ် तू ရဖို့အတွက်ဘာဝနာပွားတယ်ဒါပဲထွန်းအားတယ်ကျုပ်တို့အဲ့ဒီမှာဘာဖြစ်လို့အဲ့ဒါပဲထွန်းအားရတာလဲလို့မေးတော့လောကကမသိလို့လောကကိုမသိတော့ကိုယ်လည်းလောကသားတယောက်ဖြစ်နေတယ်လို့ဆိုတာကိုဒါမယိမ့်မိအဲ့လိုမျိုးလို့ဖြစ်တဲ့အတွက်သူများကိုနိမ့်တာအောင်လှုပ်လိုက်လို့ရှိရင်သူများနိမ့်တာအောင်လှုပ်တယ်ဆိုရတာသူများအစုအမတ်ထဲမှာကိုယ်လဲပါနေတာဖြစ်တဲ့အတွက်ကိုယ်လဲနိမ့်တာလဲဆိုတာကိုမသိဘူးအဲ့တော့လောကလို့ဆိုတာနာနဲ့တပါအလုံးအဲ့လိုမျိုးလို့လောကကိုမသိတော့ကိုယ်တကူကောင်းလေးပဲကိုယ်လှုပ်တယ်ဘယ်သူတည်တည်မတည်ပါပြီးရောဆိုတဲ့ပုံမျိုးဒါနလည်းပဲသူတကူကောင်းပြုတယ်တိလလည်းသူတကူကောင်းစောင့်တည်တယ်ဘာဝနာလည်းသူတို့ကိုကောင်းပဲသူပွားများတယ်လို့သူတို့ပြောရမှာဗျာအဲ့တော့အဲ့လိုမျိုးလို့ဖြစ်နေတဲ့အတွက်ဒါဘာသာတရားကိုလိုက်ပါလိုက်စားပါတယ်လိုက်စားပါတယ်ဆိုတော့ဘာသာတရားလိုက်စားလေကိုယ့်ကိုယ်အတွက်
ပြောပါစေတော့မေတ္တာကြီးတယ်အဲအတ္တနုဝါဓုပါဒံခေါ်ပါဗျာကာမှုပါဒံဒိဋ္ဌိပါဒံသီလဝတ္ထုပါဒံအတ္တနုအတ္တဝါဓုပါဒံဆိုပြီးတော့ရှိတာဗျာတို့ကြားဘူးကြမှာဗာဥပါဒံ၄ပါးတည်းဟာကာမှုပါဒံကိုမိစ္ဆာဒိဋ္ဌိတွေကသူတို့လည်းပယ်တိုင်ပါဘုရားပြောတယ်ဒိဋ္ဌိဥပါဒံသီလဝတ္ထုပါဒံလည်းပဲမဲဒီဥပါဒံ၃ပါးဒီကူတို့လည်းပယ်နိုင်ပါလို့ပြောတယ်။မင်းတို့ကဒါပဲပယ်သလားလို့ဘုရားမေးတယ်။တကယ်တော့မင်းတို့ကပယ်ဖို့အခက်ဆုံးအရာဖြစ်တဲ့ဥပါဒံတော့မင်းတို့ကပယ်မှမပယ်ပဲ။ပယ်ဖို့အခက်ဆုံးဖြစ်တဲ့ဥပါဒံကဘာလို့ဆိုတော့အတ္တလူအတ္တဝါဥပါဒံလို့သူပြောတယ်ဗျာ။ဆိုလိုတာကတော့ကိုယ်ဝါဒကိုယ်မှန်တယ်ဆိုတဲ့ဟာမျိုးပေါ့ဗျာ။အဲကိုယ်ပဲရခြင်းတယ်။ကိုယ်ပဲဖြစ်ခြင်းတယ်။အလုံးလုံးတာကိုပြည့်ကျင်လို့ပဲကိုလုံးနေတယ်လို့ဆိုတဲ့ဟာကြတော့အတ္တဝါထုပါဒါပေါ့နော်အဲ့ဒီဥပါဒါကတကယ်အပြည့်ဆုံးဥပါဒါလို့ဆိုတာကိုဘုရားတုတ်တံတစ်ခုမှာအမိပြန်ဟောထားတဲ့ဟာကျုပ်တွေ့နေရတာအဲ့ဆိုလိုတာကတော့ဖြင့်ကျုပ်တို့ကလည်းပဲအတ္တဝါထုပါဒါနေပဲလုံးကြတယ်ပြောကြတယ်ကိုကိုအတွက်ပဲကိုလုံးနေတာပေါ့ဗျာကိုဝါဒအတွက်ပဲကိုလုံးနေတာလို့သူပြောရတယ်ဟာဗုဒ္ဓဘာသာအတွက်စေဘာလို့ရမလဲတဲကပေါ့နော်ဗုဒ္ဓဘာသာအတွက်မဟုတ်တော့မလို့ချင်ဘူးသူတို့ဗုဒ္ဓဘာသာတွေပြောပြီဗျာခရီးအောင်မူစလင်တို့အိန္ဒုလိုလဲဒီနည်း၎င်းပဲပြောကြပါပါ။ဘာဖြစ်လို့လဲလို့ဆိုတော့သူတို့လောကကိုမသိလို့။လောကကိုမသိတဲ့အတွက်လောကစည်းကိုတို့လိုက်တာနိုင်ဖို့ရအတွက်ဒုဘာသာတရားတွေကတင်ကြပေးနေတာလို့မသိဘူး။မသိတော့ဒုဘာသာတရားတွေရဲ့တင်ကြပေးချက်ကအဲ့ဒီလောကရဲ့စည်းလိုက်တာနိုင်ဖို့အတွက်ပေါက်ပြောက်ရဲ့လားထိရောက်ရဲ့လားလို့ဆိုတာလည်းပဲသိမှမသိတာဆိုတော့သူတို့အဲ့ဒါလည်းမတိုက်တာတော့အဲ့ဒါကြောင့်မို့လို့တို့ဟာဖြင့်ဘေကမကိုမဆိုင်တဲ့အဲတကယ်ကိုပို့ပို့ပြီးတော့ပဲနစ်နစ်သွားစီတဲ့လုပ်ငန်းကိုလုပ်နေတာလို့ဘယ်လိုပြောရမှာဖြစ်ပါလဲဗျာအဲအခြေအားတော့ဆေးသွားနေတာเนาะအဲလို့ဆိုတော့နောက်နေ့ကြာပါပဲဒီအကြောင်းအရာလေးကိုဆက်ပြီးတော့တည်းပြောကြအောင်เนาะဒါလေးတော့ဆိုပေမဲ့ခင်ဗျားတို့လည်းဝတ်တာကြရတော့ဖြစ်မယ်လို့ထင်ပါတယ်ဗျာဘာဖြစ်လို့လဲလို့ဆိုလို့ရှိရင်တကယ်တော့လောကကြီးရဲ့ဘယ်လိုမှမမြင်ရနေတဲ့အရာတစ်ခုကိုကျုပ်တို့ဒါကျုပ်တို့အစွန်းနဲ့လည်းမဟုတ်ပါဘူးကျုပ်တို့ကစောစောပိုင်းကပြောတယ်ဗျတရားဆိုတာမတရားရဲ့ကြောင်းမြန်ဖြစ်တယ်လို့ကျုပ်တို့စပြီးတာထွက်လာကြတယ်ဗျတရားပလင်ကိုစတတ်တယ်ဆိုကြတဲ့ကကျုပ်တို့ပြောခဲ့တာဟာတရားဟာမတရားရဲ့ကြောင်းမြန်ဖြစ်တယ်လို့ဆိုတော့ဒါလူတရားပဲပေါ့ဗျမတရားလူတွေလုံးကြတာပဲအဲ့မတရားရဲ့ကြောင်းမြန်တရားပဲလို့ဆိုတော့ဒါဘုရားစီရလာတဲ့တရားမဟုတ်ဘူးလို့ဆိုတာထေရှားလာပါဗျာဘုရားကဘာပြောလဲအဲ့ဒီတရားကိုရတိုင်းယူနေတော့ဒီစနစ်ဖြစ်နေပတ်ဖို့ပေးတာဘုရားတည်ပဲဗျာယုဒုဘုရားလည်းအဲ့ဒါပေးတာခရီးအတော်မူဆိုလို့ဟိန္ဒူတို့လည်းအဲ့ဒါပေးတာပေးတာရဲ့ချော်တာနဲ့ဒါတော်တာကတော့အတိုင်းတစ်ပိုင်းပေါ့ဗျာအဲပေးတာတော့အဲ့ဒါပဲပေးတာဖြစ်တယ်အဲ့တော့ဒါကိုခင်ဗျားတို့ကပျော်ပန်းလှမ်းပြီးတကလားမြင်နေတဲ့အဖြစ်ကိုခုကြုတ်ပြောဆိုတဲ့စကားတွေအပြင်တော့ရောက်ကြလိမ့်မယ်လို့ထင်ပါတယ်။အဲဒါကြောင့်လို့ဒါဝါတာစရာဖြစ်တဲ့အတွက်ဝါတာတိုင်ကြလိမ့်မယ်လို့အောက်မေ့ပါတယ်။ကဲဝါတာတိုင်ကြရတဲ့ဆိုရင်ဝါတာတိုင်တဲ့အထိမ့်မှဖြစ်နေသုံးချိန်လောက်သာပြီးခေါ်ပြီးညီကုန်းချုပ်ကြအောင်ဗျာ။အာရုအာ